quindi là dando ai miei muali un bianco e una piaccia a vedere. Ah, che bello l'ultima e la dinamo da barato per l'ultima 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 e la nella nera lo so proprio però e i miei vivo e i lui c'è là c'è là viva l'ultima però tu dai a te che tu lo c'è tu o mi dai a te che o no eri mi dai a te che tu sei più a te che no tu ti riare a te che tu ti cuore o no e ti cuore ti cuore sarà ไอ้หลุเมียนๆย่าราหลุซาวดาติเนี่ยเจอโหลดีกั่วคลีโอပြောတာပါဗျာเนาะโอเคเนาะเออตะโก้เวย่าๆอยู่เวဖြစ်သွားတော့ဟုတ်เนาะอยู่เลยဆိုတာတကွက်ကနေอยู่ကြတာပဲဗျာเนาะအဲ့လိုဖြစ်တာဗျာเนาะအဲ့တော့သိဟာပြောင်းလဲသွားပြီဆိုရင်ပြောင်းလဲတာမြန်နေဗျာเนาะဘုရားလည်းပဲအဲ့ဒီတိုင်းပဲဗျာ တကယ်တော့သူ၆နှစ်ကြီးတောင်ကျင်နေသူပဲဝိဘက်လည်းမသိပါဘူးဗျာနော်တူပါတော့ဖះအဖြစ်ကျင့်လို့လဲရက်တွေတော့များလာလဲပဲသူဝိဘက်မသိပါဘူးဗျာနော်ဟုတ်ဗျာအဲ့ဖះဖြစ်မဲ့ညကြပါအဲ့ဒီဝိဘက်ကိုသူသိပါတာဗျာတူပါသူသိတာလဲဘာနေသိတာတော့လို့ဆိုလို့ရှိရင်အဲ့ဒါလူတွေရဲ့အနေထားတွေကိုဒီစိတ်ကူးတွေပေါ့ဗျာနော်တူပါ ไอ้เสกูเนี่ยเนี่ยปิ๊ดตะกั่วปอกตัวไปสวยไอ้น่ะตีตัวไปเนี่ยเนาะใช่ป่ะเออไอ้ลูกตีตัวไปเนี่ยนอกไปจ้ะรอโหเนี่ยญาเป้กระสุล้าไปเนี่ยญาสวยตะแกกูดูแล้วพยาธิตัวเราเนาะพยาธิตัวไปนอกกระสุล้าไปเนี่ยเตยะนี่จ้ะแล้วก็อย่างดูเออพอได้ผิดดอกล่ะเนี่ยไอ้กระสุล้าไปเนี่ยเตยะนี่จ้ะแล้วกูอูด้าจู้ดอกล่ะเนี่ย ตุยอกปอกตัวได้หาเลยก็ป่ะเนาะวิบัติเบลุปอกตัวได้เลยสิหาเลยก็เนาะเอออยู่ผิดตัวล่ะเนี่ยเนาะเออไอ้อุทานโหละเว้ยกูอ่ะอุทานโหลใต้ปฏิญาณอยู่อ่ะเนาะใช่มั้ยเนกะสาติตัตตาระสันตาวิตาอานิปิตาสหการังกุยตันโดทุกขสาติปุณะปุณะเนี่ยตุบดุว่าบ่ดิครับอย่าสับไปห่าบ่ฮู้เนาะใช่มั้ยตุบ่าตาดูบ่อละได้หาโห ตุ๊บะดูก้าวหยุดตาเนี่ยเนาะใช่มั้ยเออสรุปแล้วก็คือไอ้ห่าเปล่าเล้ตาไปสวยแต่เฉ็ดๆมั้ยรู้สรุปแล้วเนาะครับทีวิบัติกูตีตัวล่ะอ๋อรู้ตีอ่ะรู้สรุปคือตู้เงินๆตรงอ่ะตู้ผักจริงๆอ่ะตู้ชิโคเลยเอ้าตู้ช่อจ๋าเราตู้ไถเลยเนี่ย ช่อจ๋าได้ขาจ๋าช่อจ๋าได้หลูแล้วไม่ติไว้ติช่อเอาเบ้ใต้บ่งจี้เด้เมี้ยคลีลีเว้บ่าพูดตาบ่เลยบ่ซื้อเพียยะเพียนี้เพียนี้หลูพูดตาเนี่ยหลูได้แห่อู้ช่องนี้ขึ้นแต่ตัวดอกบ่าเมี้ยงโหสิโคได้เลยซะอ๋อเมี้ยอลุบ่งจี้หลูเว้เด้อตู้ติหลูเปียตัวแล้วเว้คลีสุดแล้วขาได้ตูหลูดาบ่ย่าเลยก๊อดดอกดอกลุบ่าบ่ฮล่ะ အဲ့လိုစိတ်အလိုမကြလို့ကောက်တော့တော့လောက်တာကိုသူပုတ်ကြည့်တယ်လို့ဆိုတဲ့အကြောင်းနဲ့သူ့ကိုမြှောက်ပြီးပြောလိုက်တယ်လို့ဆိုတဲ့အကြောင်းတော့သူကလည်းအဲ့ဒီမြှောက်တဲ့ဘက်ထဲကိုလိုက်သွားတဲ့အကြောင်းတော့ဒီကောက်တော့တော့ဟာကောက်ဆရာကိုလည်းသူမေ့သွားတာပေါ့နော်တိတ်သွားပါပေါ့အဲ့တော့သူထိုးလိုက်လို့ရှိရင်သူဒါလေးတည်းပဲချော့နေကြဆိုတဲ့အကြောင်းတော့အဲသူကကယ်ကယ်ကအဲ့လိုနဲ့ပဲနေခဲ
nga nengiru nga kaya shikku tere masilu bia shikku ma leim ho megu meira ya no megu meiro papilu bia shikku ra wa leim lo meira ka jaro le tekero tu wa tegu de ma phie chin no tegu nau do wa ma mwe ke do wa tegu ri taik ji ke lo ไอ้กูเวปาระบีนี่ปี่นี่ลูกถ้าสู้ชิโคราลูกสู้ราดิโอสู้บ่มั่นอยู่เจนเนาะบ่เนาะครับเอ้อสู้บ่มั่นอยู่เจนเนาะแต่ด้วยเอ้อสู้ตะบ้าลูกชิโคราโดเอาลูกชิโคราโดซา
်ဘူးသိကြအောင်တကယ်တည်းကတော့ကျုပ်တို့တွေသိနိုင်ပါတယ်ဘယ်လိုသိတယ်ကလို့ဆိုတော့လူတယောက်ကမွေးပြီးတော့သူကလေးမမွေးမြူနိုင်တဲ့အတွက်တမိုက်ပုံသွားပြီးပြစ်ထားတာမျိုးတွေဟာခုခေတ်ပါလေရှိတာပဲနော်ဟုတ်ပါရဲ့တမိုက်ပုံသွားပြစ်ထားသလိုလိုတချို့ကြတော့လည်းပဲပြစ်ပေးရိတ်မှာသွားသိမ့်ထားသလိုလိုလောက်တာပေါ့နော်တချို့တို့ဖះလက်ထက်ကလည်းရှိတာပဲဗျာနော်ကျုပ်ဖះလက်ထက်ကလည်းဝေလူဝန်တော့ဟုတ်လားအဲအဲ့ဒီကလေးလေးတွေလို့ဆိုလို့ရှိရင်ပြောလို့ဆိုရင်တော့ဝါတော်ထဲမှာဝါပင်ရင်မှာဓာတုကလေးမွေးပြီးတော့ပြစ်ထားခဲ့တာဟုတ်အဲ့ဒီဝါပင်ရင်အောက်တွေ့တဲ့ကလေးဟိုဒါအဲ့ဒီဝေလူဝန်လို့ခေါ်တာပဲပေါ့နော်အဲ့ဒီလိုပဲလို့ဆိုတဲ့အခါကျတော့ပြောလို့ဆိုရင်တော့ကုကျုပ်ရဲ့ဝရင်းကြီးပေါ့နော်အစိတ်သိမ့်နာမယ်ကြီးတယ်လို့ဆိုတော့ဟုတ်တော့ဒီဘယ်လိုလဲဒီကဆိုရင်လည်းဘလီသူ့လည်းပဲဘိုက်ပုံပေါ်ပြစ်ထားတာခါရတာပဲဟုတ်တယ်ဘာဘိုက်ပုံပေါ်ပြစ်ထားတာခါရတယ်ဒီပဲအဲ့ကလေးလေးကငိုးနေမှာမဟုတ်ပါဘူးဟုတ်ပါတော့အဲဝါပြောင်ပြစ်ထားတဲ့ကလေးကလည်းငိုးနေမှာမဟုတ်ပါဘူးဟုတ်ပါတော့အဲ့လိုပဲတရားပေးအောင်တကယ်တရားပေးရင်ပြစ်ထားတယ်ကလေးကလည်းပဲအဲသူလည်းငိုးနေတာမဟုတ်ပါဘူးခုခေတ်ပါလည်းပဲပြစ်ထားတဲ့ကလေးတွေပြည့်လို့ငိုးနေတာမဟုတ်ပါဘူးအဲ့လိုဆိုတော့ဒါလူလူသိလိုက်လို့ရှိရင်အဲငိုးတယ်ဆိုတာအကြောင်းရှိပါငိုးတာဗျာနော်ဒီမှာသူတို့ဒီလိုပြစ်ထားခါအယုံနဲ့တော့ငါအမေနဲ့ငါအဖေနဲ့ကင်းပြီးနေတယ်တို့ဘာလို့ဆိုတော့အတိအလည်းရှိတာမဟုတ်တာဆိုတော့သူဘာလို့ငိုးနေရပါလဲနော်ဒီမှာအဲ့သူချေတွေပါလေကြိုက်တာနာတာမကန်နဲ့လို့ဆိုတော့ငိုကြငိုပါတော့ဗျာနော်အဲ့လိုလည်းမရှိဘူးဆိုတော့သူလည်းမငိုဘူးပေါ့တော့အဲ့တော့အဲ့ဒါကိုဘုရားနဲ့ပြီးတော့သူဘာလို့မငိုတာလို့ဆိုတော့ဩသူ့မှာခံစားချက်မထိုးသေးလို့မငိုတာပေါ့လို့ဟောအဖြေထွက်တာပေါ့နော်ဒီမှာဒါမငိုခြင်းအကြောင်းအဖြေထွက်သွားရောအဲသူခံစားချက်ကသူ့မေရင်ွယ်နဲ့နေနေရတာလည်းမဟုတ်ဘူးဟုတ်တော့သူ့ဖေးရင်ွယ်နဲ့နေနေရတာလည်းမဟုတ်ဘူးဒါဘယ်နှကြောင့်ခံစားချက်ကမဆိုးတာတော့ခံစားချက်ကမဆိုးတာတော့ဆိုတော့သူ့မခံစားချက်သိမှမမဟုတ်တာမဟုတ်လားတကယ်တော့သူကလည်းဒါတာမန်ကလေးဆိုတာကတော့ဘာမှသိတာမဟုတ်တာဆိုတော့ကြတော့ဟောအဲ့ဒါနဲ့တခါထပ်မေးတဲ့အခါကျမိကုန်းကိုထွက်လာတဲ့ဆိုရင်ထွက်လာတဲ့အဖြေကိုနောက်ထပ်မေးဖို့တခါထပ်မေးအဲ့မေးဖို့ကတခါအဖြေထွက်သွားပြီဆိုရင်အဲ့ထွက်လာတဲ့အဖြေကလည်းဘာကြောင့်အိမ်ဟာဖြစ်တာလို့တခါထပ်မေးအဲ့လိုမျိုးလို့သူအဖြစ်ကနေပြီးတခါလာသူ့ဒီမှာအတိရလာတာဗျာနော်ဘယ်လိုအတိရလာလဲလို့ဆိုတော့ကြားအဲဘောလေငါခုတရားချက်လာတာကမလိုတိုင်းပြည်ကိုငါအုပ်ချုပ်တဲ့အခါမှာငါအုပ်ချုပ်မှုအောက်မှာသာသူတို့နေကြတယ်ခင်ဗျာသူတို့ဖြစ်မလိမ္မာပါဘူးသူတို့ဖြစ်မရင်ကြီးပါဘူးပေါ့နော်အဲ့လိုဆိုတော့ငါမအုပ်ချုပ်တတ်လို့မို့လို့သူတို့မလိမ္မာတာမရင်ကြီးတာသူတို့ဆိုငါချက်တော့ချက်နိုးစရာကြီးပေါ့အဲ့ဒီလုံနေရတာလဲဟာမကြပါဘူးဆိုပြီးတော့တော်ထွက်တာမဟုတ်လားတော်ထွက်တာဆိုတော့သူတော်ထွက်တဲ့ဟာလည်းသိသိချာချာသိဖို့ကောင်းတယ်ကတော်ထွက်တာဒီလိုကြောင့်ထွက်တာလို့ဆိုတော့သိရပါတော့เนาะအဲဒီလိုကြောင့်ထွက်တာလို့သိပြီပဲသူတော်ထွက်တာကဝိမိပြောက်ပြောက်ကြီးဖြစ်ပြီးတော့နေနေတာဆိုတဲ့အခါကျတော့အဲသူတရားရခြင်းလို့ထွက်တယ်ဆိုတဲ့ဟာမျိုးတော့ပဲသိကြတော့တာဗျာတကယ်တော့သူအခုလုံနေတဲ့အလုပ်ကအဆင်မပြေလို့ဘို့လို့ဒီအဆင်မပြေတဲ့လုပ်ငန်းဟာแกดูเสียก้าวเลยบ่เลุเตะตู่มาดาวရှိတယ်ဗောလှုပ်လှုပ်တာဟာအရှင်ပြောင်းလို့ပါလို့ဆိုတော့သူ့လှုပ်တာဘာဘောကအရှင်မပြေဘူးလို့ဆိုတဲ့ခကြသူ့ရဲ့အတိုက်ပြေသူတိုက်ပြေသားတွေဟာမှားကြရွေးညအမျိုးမျိုးဖြစ်တာဟောเนาะတပုံးလို့ဖြစ်တာတော့ဆိုရင်တော့ဒါငါ့အုပ်ချုပ်တာပမာလို့ပဲသမကြလို့ပဲငါ့အုပ်ချုပ်တာဘာလို့လို့လဲသူ့ကိုဘောကောင်းတာကိုမလုပ်ဖို့ရတော့ငါလုံမိထားတဲ့သူကိုပြစ်တတ်ပေးပြီးဆုံးပါတယ်အဲ့လိုဆိုရင်အဲ့ဒီဘောကောင်းတာကိုနောင်မလုပ်ဖဲနေပေါ့ခုနောင်လည်းမလုပ်ဖဲနေဘူးဒီလိုရထပ်ထပ်ပဲလုပ်တာပဲလို့ဆိုတော့
ဒါတော့ချက်ပြာကြီးဆိုတော့အဲ့ဒီပကောင်းတာတွေကဘာလို့ဘယ်ရဖြစ်တာတော့လို့သူမသိဘူးသူမရှာနိုင်ဘူးသူရှာလို့မရဘူးရှာလို့မရတော့ဩလူတွေမှားကြတယ်ဆိုတာလူတိုင်းလူတိုင်းမှားတာပဲလူတိုင်းလူတိုင်းမှားပြီမဲ့ဒီဟာဘာကြောင့်မှားတာတော့မသိဘူးဘာကြောင့်မားရုံလို့မသိရင်တော့ဒီမားတာကိုပြင်လို့လည်းမရဘူးမားတာပြင်လို့မရပဲနဲ့အဲ့ဒါမားတာကိုပြင်တဲ့ခေါင်းဆောင်ပုဂ္ဂိုလ်ကြီးလို့နာမည်ခိုင်တော့ချက်နိုးစရာကြီးပေါ့အဲ့ဒါကိုကပြင်နေတာမဟုတ်လို့မသိဘူးပဲလို့ပြင်နေရတဲ့သူကတော့သူအုပ်ချုပ်တာဖြစ်လူတရားဖြစ်မရင်ကြီးပါဘူးလို့ဆိုမျိုးလို့သူ့ကိုယ်သူပြန်သိတဲ့အခါကျတော့ဒီလိုလူတွေလည်းမရင်ကြီးပဲနဲ့ကိုကလူတွေကိုရင်ကြီးအောင်အုပ်ချုပ်နေတယ်ဆိုတော့မဟုတ်ပါဘူးဆိုပြီးတော့သူကတော့အဲ့ဒီလိုမျိုးလိုအုတ်ချုပ်တာရက်နေပြီးတော့ဖတ်ပြီးတကလားငါတို့ပြန်တော်တဲ့ဖတ်ပြီးတကလားဒီအသည့်ကိုငါတယောက်ထဲနဲ့ရအောင်ကိုရှာပဲဆိုတော့သူတော်ထွက်တာဗျာနော်ဟုတ်ပါဘူးဆရာရဲ့အဲ့ဒီတော်ထွက်တာကိုအဲ့ဒီလိုကြောင့်တော်ထွက်တာလို့သူတို့ကတော့သိသွားတာပေါ့နော်အဲ့လိုသိသွားတဲ့အခါကျတော့သူ့အကြောင်းအရာတွေကိုရိုးရိုးလေးဖတ်တဲ့အခါအဲ့ဒါသိသွားတာအဲ့ဒါသိသွားတဲ့အခါကျတော့ဩဖရာတရားရှာတာတကယ်လူတွေရဲ့ဝေကောင်းမှုကိုလိုအပ်ခြင်းရဲ့အကြောင်းကိုရှာတာပဲအကြောင်းမသိရင်အဖြစ်မသိဘူးအဖြစ်ကြီးပဲသိတွေ့ရတယ်ဘာကြောင့်ဖြစ်တာလို့မသိဘဲနဲ့တွေ့ရတာဆိုတော့ခောက်ရတာလိုပဲဖြစ်ပါဒါမျိုးနောက်ထပ်ဒီခြောက်လို့လည်းမရဘူးဘာလို့ဆိုတော့အဖြစ်ကိုအဖြစ်ပဲတွေ့ပြီးကြလားဖြစ်ခြင်းရဲ့အကြောင်းကိုမတွေ့ဘူးဆိုရင်ဟောအဲ့ဒါကြီးကတော့တကယ်သိတာမဟုတ်ဘူးလို့ဆိုတော့ကြတော့အဲ့တော့ကြားနေပြီးတော့ဒါရရအောင်ရှာပဲဆိုတော့သူကလူမှုနယ်ပယ်ရတယ်ပြီးတော့တရားနယ်ပယ်ဒီကိုသွားရှာတာကြည့်ယူပရိကျင့်အဲ့တရားနယ်ပယ်ကဘာရိကျင့်တာတုံးလို့ပြောတော့မေးဦးနေနဲ့ခလိဝင်လေးတွေလည်းကျင့်ပါပဲခလိဝင်လေးတွေကျင့်တယ်လို့ဆိုရကြောင်သူပြောချက်တွေသူတို့သူ့ရဲ့အေဥဘေပုတ္တံဒီဓာခံတဲ့ပါဠိတော်ထဲမှာအခုတည့်ရဲ့တွေ့တယ်သမလီတခါတည်းအဲ့ဒါကျင့်တာပဲဆိုရင်တည်းသူကောင်းကိုထောက်နဲ့ဆင်းတယ်လို့လည်းပဲသူနာပါတယ်ပေါ့သူ့ဘိုက်ကိုဓာတ်နဲ့ကြီးပြီးတော့ထောက်တယ်လို့လည်းသူနာပါတယ်တည်းသူခံစားပါတယ်တည်းအဲဒီလိုတွေပြောတာတွေကိုသူထွက်လေဝင်လေကျင့်တာတွေနဲ့ဆက်လျက်ပြီးတော့သိရတာအကြောင်းပြောပါတယ်ဆင်းအဲ့လိုမျိုးတွေသူကျင့်တယ်ဒါပါရီကျင့်တာလို့ဆိုရင်ယူပါရီကျင့်တာယူပါရီကျင့်တယ်ဆိုတာယူပါလည်းပြီးတပါပဲအဲနောက်ကြတဲ့အခါကျတော့အာဒါကြီးရတော့ဒီလိုတက်တော့ဟာမကြသေးပါဘူးဒါလေးကျင်တာကြီးကတော်တော့ကိုပဲလေးကျင်တာရအောင်လုပ်ရပါတယ်ဆိုပြီးတော့တောက်တော့အဲယူပါနေပြီးတော့ယူပါမရှိတော့တဲ့နန်းနေကိုကျင့်တာဆိုလိုတာတော့ယုံနန်းနေကျင့်တာပါပဲယုံနန်းနေဆိုတာပရမတ်တွေပဲအဲပရမတ်တွေကိုကျင့်တာပဲလို့သိတဲ့အခါကျတော့အာဒါကြီးရတော့လေဘယ်လိုမှမရနိုင်ဘူးဟာဒါသေးကနေ့ထိကျင့်လေပဲအလကားပဲဆိုပြီးတခါလာသူအဲ့ဒါကိုအကျင့်နေ6နှစ်ကျင့်လိုက်တယ်ကြည့်သူအဲ့ဒါကိုကြောခိုင်းလာတော့အဲ့ဒီလိုကြောခိုင်းတဲ့အခါကြပါသူကနေပြီးတော့အခုအဲ့ဒါတွေကိုကြောခိုင်းပြီးသွားပြီပြီးသွားတဲ့အခါကျတော့ဘုရားသူ့ရဲ့အဲဒုက္ခရစရာကျဲရတယ်တော့ body weight အောက်ကိုသူသွားထိုင်ပြီးဒီနေရာနေကျင့်မယ်ကွာဆိုတော့အဲ့ဒါကျင့်တဲ့အခါကျတော့ခွေးလေးဝင်လေးလည်းမကျင့်တော့ဘူးအဲ့လိုပဲအဖြစ်အပျက်လည်းမကျင့်တော့ဘူးအဲ့လိုပဲဒီပစ္စည်းတွေရဖို့လို့အာဓာရီရဖို့လို့ဆိုရလည်းမကျင့်တော့ဘူးပစ္စည်းတွေအာဓာရီရဖို့လို့ကျင့်တာကာမအကျင့်ကာမဒုက္ခလေးကနိရောဓအကျင့်အဲ့ခွေးလေးဝင်လေးနဲ့ရုပ်နာနေကျင့်တာကတော့အတ္တကိလေသာနိရောဓအကျင့်ဒီကျင့်နှစ်ခုကိုသူ့ကိုယ်ဘဝကိုဆုံးခဲ့ပြီအဲ့ဒါတွေဆုံးခဲ့ပြီးတဲ့အခါကျအခုကျတော့ဘာကျင့်ပါလို့ဆိုတော့အဲ့ဒါတွေမရှိတာကိုကျင့်မယ်ဆိုတော့သူ့စိတ်ကူးမိတာဘာစိတ်ကူးမိတာဆိုသူ့ငင်ငယ်ကလေးလေးဘဝရဲ့သူ့ဖခင်ရဲ့ရှိခိုးခံရတာကိုတွားပြီးအမှတ်ရဒီအမှတ်ရတာကိုပြန်ဝေပါကြည့်တဲ့အခါကျတော့ဟဲ့အเจ้าသိဖို့ရလွယ်လိုက်ဖို့လိုရတာပေါ့အเจ้าကမသိဘူးဆိုရင်တော့ဒါတော့မသိဘူးလို့ဆိုတော့အဲ့ဒီခုနသူ့ရဲ့ကလေးလေးဘဝသူ့ဖခင်ရှိခိုးခံရတာရဲ့အကြောင်းတွေကိုရှာရင်းရှာရင်းတည်းမှာသူဘာမှမသိတတ်သေးလို့သူကနေပြီးတော့ငိုတာငိုလို့မလို့
သူဖားကြီးကသူ့ရှိခိုးတာလို့ဆိုတော့ဒါလူတိုင်းသိတဲ့အသည့်ကိုလူအသည့်တာမန်အသည့်လေးနဲ့ပဲသူကသိလိုက်တဲ့ခါကျအဲ့တော့ဘာကြောင့်ငါမငိုရတာလဲအဲ့အဲ့လိုကနေလိုက်ရင်ကနေမှဘာမှအသည့်မရှိသေးလို့ငိုတာပဲလေအဲ့လိုဖြစ်သွားတဲ့ခါကျတော့ဘာအဲ့ဒီအဆက်အဆက်နဲ့35ဆက်လောက်ထိပြီးလိုက်လိုက်တဲ့ခါကျတော့သုံးသွားပြီလို့ဆိုတဲ့ခါကျတော့ဟဲ့ဒီလိုဆိုရင်ငါတို့ကြောင့်ငါတို့ရဲ့ဒီတိုင်းပြည်မှာငါတို့အုပ်ချုပ်တုန်းကငါတို့အုပ်ချုပ်တဲ့အတိုင်းလူနောက်ကနေလိုက်ပြီးမလုံနိုင်ပဲနဲ့လူတွေနေနေကြတာဟာဘာဖြစ်လို့လဲလို့ဆိုတော့သူမိခိုးထုတ်လိုက်တဲ့အခါမှာအဲ့မိခိုးကနေပြီးတော့ဩဒါကတော့သူတို့စိတ်ဆိုးလို့ပေါ့သူတို့စိတ်ထလို့ပေါ့အဲ့ဒီစိတ်ကဘာလို့ထရတာလဲသူတို့ကဒီစိတ်ကလည်းဘာလို့ဆိုးရတာတုန်းတခါအဖြေထွက်လာပြီးသားဟာကိုတခါထပ်ပြီးအဲ့ဒီအဖြစ်ရဲ့အကြောင်းကိုတခါထပ်ရှာပြန်တော့လား။ဩဒါလို့ဆိုရင်တော့လေငါစီမှာရှိနေတဲ့ဒါဝိဘက်ပေါ့ဗျာ။ငါစီမှာရှိနေတဲ့စိတ်ကအကိုကအဲ့ဒါဒီအာယုံကိုတွေ့ရင်စိတ်ဆိုးစရာအာယုံတွေ့ရင်ငါလည်းစိတ်ကဆိုးကျင်လာတာ။အဲ့ဒီအာယုံကငါ့ကိုစိတ်ဆိုးအောင်လုပ်နိုင်လို့လား။အမောဘူးငါကနေဆိုးတာ။အဲ့ငါကနေဆိုရဆိုငါစိတ်ကသူကဘယ်ရလို့တုံး။ဟောအဲ့မှာလေဘယ်လိုသိုးလို့တုံး။ဟောငါကံလို့တုံးရလို့ပဲသိုးတာပေါ့ပေါ့။ငါကံလို့တုံးရလို့ပဲသိုးတာပေါ့လို့ဆို။ဟောကံလို့တာကဒီစိတ်ဆိုးထစီတဲ့ဝိဘက်ကိုဖြစ်စေတာလေ။သူကြားတဲ့ကဝိဘက်နဲ့ဟောကိလေသာနဲ့ကံကြားတဲ့ပါဝိဘက်ဖြစ်တာလေးကိုသူသိသွားတာဗျာ။အဲ့ဒါလေးသိသွားတာကဘာသိရလဲလို့မေးလို့ရှင်ကတော့ခဲ့ဇက်လေဟာကိုသိသွားတာညာသူဇက်ဝင်နာရဲ့ဇက်လေဟာရဲ့သိသွားတာပေါ့နော်အဲ့လိုသိသွားတဲ့ခါကျအဲ့ဒီကနေမှသူအတိတရားတွေဟာလူတွေလုံးတမျှတွေဟာဒလို့ကြီးတယ်ပဲဆိုတော့အကုန်သိသွားပြီးတော့သူတရားပေါက်သွားတာဗျာပြန်တရားရှာတာကတော့အကြာကြီးရှာတာပဲတွေ့တာကတော့တစ်ချိန်ကလေးတည်းပါစခတဲ့ဆိုတွေ့ရတော့အဲလိုလိုပြောလို့တာပေါ့ဗျာနော်အဲလိုဆိုတဲ့အခါကျတော့တကယ်ကိုအဲလိုလည်းပဲအချက်တဲ့အလက်တဲ့သိအောင်ရှာကြပါဗျာနော်အဲလိုသိသွားပြီဆိုရင်တော့သူပေါက်သွားတာဗျာနော်လူတွေပါပေါက်ကြတာတွေတော်များများရှိပါတယ်ဗျာနော်တချို့ဆိုရင်သာမန်လူပဲသာမန်လူကနေပြီးတော့ရှိပြစ်တွေဟောတတ်တယ်နောက်ဖြစ်တယ်လေဟောတတ်တယ်ကနော်အဲ့ရှင်းပြနောက်ဖြစ်တယ်ဟောတတ်တယ်ဆိုဘောလို့ဟောတတ်တော့သူ့အသီးထဲမှာပေါက်နေလို့ဟောတတ်တာသူ့ဘယ်ကသိတာဆိုစိတ်ကသူ့ဟာသူသိတာဆိုမသိဘူးလေလို့ကိုပြောရမှာပေါ့ကနော်အဲ့အဲ့လိုပေါက်သွားတာဗျပြက်လဲပြက်တတ်တယ်ဗျအဲ့ဒါလေပြက်တတ်တယ်ဆိုတာအဲ့လိုသိနေရာနေပြီးတော့မသိတဲ့အဖြစ်လည်းပဲပြက်တာပဲကနော်အဲကျုပ်ငယ်ငယ်ကသာရှုရောက်တယ်ကျွေးတော်တော်ကြီးဘုန်းကြီးနဲ့ပေါ့နော်မှန်ကျောင်းနေတော်တော်ကြီးဘုန်းကြီးကတော့သူကလည်းပြည်ပြည်တကာတရဘုန်းကြီးဆိုတဲ့ကရန်ကုန်ဒီအတုဝရှုပွဲကြီးပေါ့နော်ချမ်းပြေလုံးဆိုင်ရာအကြီးအကဲဖြစ်တဲ့ဘုန်းကြီးကိုဟောရပေါ့ဘုန်းကြီးကချတော့ပဲလို့ဆိုတော့သူကနေလာပြီးတော့သာသနာအလိုက်ကြီးလွှတ်မိုးပြီးကြလားအုပ်ချုပ်ပေးဖို့ပေါ့ဗျာမှန်ပါရန်ကုန်ဘုန်းကြီးတွေလာကြအဲ့လာတဲ့ခါကျတော့အဲ့ဘုန်းကြီးတွေနဲ့သူကစကားပြောနေ။အဲ့ကျောင်းကလက်ထောက်ဘုန်းကြီးကတော့ကျုပ်နဲ့လာစကားပြောတယ်။ကျုပ်ကလည်းဘာမှစကားပြောစရာမရှိတာပေါ့ဗျာ။အဲ့ဒါကြတော့ကျုပ်နဲ့လာစကားပြောတော့ရှင်မရဘယ်လိုနေတာတုန်းလဲ။သူတော့လေတောထဲမှာနေတာပါပဲလို့တောကြောင်ဘုန်းကြီးပါလို့ဆို။တောကြောင်ဘုန်းကြီးဆိုရှင်မရဘာကြီးကျင့်တာတုန်းလဲ။ကျုပ်ကမေးတယ်ကြာ။မှန်ပါကျုပ်မေးတဲ့အခါကျတော့ကျုပ်ကလည်းပြောရတာတတိယတော့တဘိုးဖြတ်တဲ့ဟာကိုကျင့်တာဗျာလို့ဟုတ်လားတဘိုးဖြတ်တယ်ဆိုတာဘယ်လိုဟာတော့ထဲဟောတဘိုးဖြတ်တယ်ဆိုတာဒီလူကဘာကြောင့်ဒီလိုဖြစ်တာကိုလူကဘာကြောင့်ဟိုလိုဖြစ်တာအဲ့လိုမျိုးလို့သူ့ဖြစ်တဲ့အဖြစ်ကိုတဘိုးဖြတ်တာပေါ့ဗျာလို့လည်းကြအဲ့အဲ့လိုဆိုတတိယဘေးကတခုမေးကြည့်တာမယ်လေตุตังโหตัวนี้มีจีอ่ะมีมีป่ะล่ะครับตูดีเจ้าหนีนี่ล่ะแหละตัวปุบบ้าแบบกะแหละสาธิยะดีเจ้ามาหนีนี่ล่ะสอตัวเล่ท่องพูนี่อ่ะ
အဲ့ဒီကြောင့်ကလည်းပဲစိတ်သားတွေကိုးဝယ်တာစိတ်သားတွေကိုးဝယ်တာဆိုတော့ကိုယ်ပြည်လေးတွေကလည်းပဲနံခမ်းတော့ဟောနံခမ်းတယ်လေပါတယ်ကွမ်းလုံအဲကွမ်းလုံနားမှာတခါတည်းအစိုးရကိုတိုက်ကြတာကိုဘက်ကကွန်မြူနတီအဲတိုက်ကြတဲ့အခါကျတော့အဲအဲ့ဒီကွန်မြူနတီတွေစစ်တပ်ကလည်းအဲ့ဒီဘက်မှာအများပြားရှိအများပြားရှိတော့အဲ့ဒီစစ်တပ်ကစစ်သားတွေကဒီမှာလာလို့ဒီเจ้าကိုပူဇော်တဲ့ကအပြူရင်းနဲ့တွေ့တဲ့အခါဒီဘုန်းကြီးတွေ့တဲ့အခါကျတော့အရှင်မယားအဲတပည့်တော်ခြေတန်းကိုနေနေတဲ့အခါမှာကိုယ်ဝယ်စရာဘုန်းကြီးကမရှိဘူးဗျာအဲ့ဒီကဘုန်းကြီးတွေကဗိဇာတွေကြီးတယ်ပေါ့သူတို့ဘေးဝတ်တော်တရားသေးတာတဲ့အဲ့ဒီဘုန်းကြီးကအဲ့လိုဆိုတော့သူတို့လည်းပဲကိုယ်ကနေပြီးတော့ကိုယ်ဝယ်ချင်ပါဘူးတဲ့အဲအဲ့လိုဆိုရင်တပည့်တော်တို့အဲ့လိုအရှင်ဖျားလို့ခေါ်ကြည့်တော့နေပြီးတော့လိုက်လာပေးပါလို့ဆိုဆိုတော့ပြစ်သွားတော့သူလည်းလိုက်သွားရတာပေါ့ဗျာသူတော့နန်းခမ်းမှာပဲထားထား။ဩနန်းခမ်းမှာဘူးကွမ်းလုံးမှာပဲထားထား။ကွမ်းလုံးမှာထားထားတဲ့ခါကျတကယ်ကွန်မြူနတီတည်းအတိုက်ပါလေရောဗျာ။ကွန်မြူနတီတည်းကဲသနတ်တန်နေအမြောက်တန်နေလည်းတော်တော်တိတ်တိတ်နေပေါ့နော်။သူကြောက်တာပေါ့ကြောက်တဲ့အခါကျတော့ခါရဲအဲ့ဓာတွေကိုလွတ်လောက်တယ်လို့ထင်ရတဲ့နေရာတွေကိုတင်းရှောင်ရင်းနဲ့သူ့ဘာလို့တော့လို့ဆိုတဲ့အခါကျတော့ထွက်လေဝင်လေရှူတော့လားအရင်တော့ထွက်လေဝင်လေလည်းရှူတာမဟုတ်ဘူးထွက်လေဝင်လေကိုရှူတာပါအားဆိုင်ပြီးရှူတဲ့အခါကျတော့ကြောက်တာပြေသွားတယ်ဆိုရင်ကဘယ်တော့ပဲတတိတိတော်တော်ဖြစ်ကြတော့လဲပဲအဲ့ကြောက်တာပြေတဲ့အခြေရောက်ကိုအဲသူကတပြီးတော့ထွက်လေဝင်လေကိုချုပ်မိသွားပြီပေါ့ဗျာမှန်ပါဗျာအဲဗျာအဲ့လိုထွက်လေဝင်လေကိုချုပ်မိသွားတဲ့အခါကျတော့သူတောက်တော့လည်းပဲအဲ့ဒီရဲ့စိတ်တိုက်တာဒီ community ရှုံးသွားတယ်တူပါတယ်ဗျာသူတို့ကုန်းလုံးလည်းမသိနိုင်ခဲ့ဘူးပေါ့နော်မှန်ပါအဲအဲ့လိုဆိုတဲ့အခါကျသူလည်းဝမ်းသာကြည့်နှူးပြီးတော့နေရင်းနဲ့သူအချင်းဖြစ်တယ်နောက်ဖြစ်တယ်သိနေတာဗျာမှန်ပါဗျာအဲကဘီလူကြောင့်တိရတော့ဟာလို့လည်းသူမသိဘူးတဲ့ဟုတ်တော့အဲသူခုနကလိုပဲကြောက်လို့တွက်လေဝင်လေရှူရအားနေပြီးတော့ပေါက်သွားတဲ့ဟာလေးလေအဲရှိပြီတင်နောက်ပြီတင်တိနေတဲ့ခါကျတော့ဟာကတော့ဟာကြနေပြီဟာပေါ့အဲအဖြစ်တွေကငါတိတိနေတယ်လို့ဆိုရကြနောက်ကြတဲ့ခါကျတော့အဲလိုတိနေရင်းနဲ့ပဲသူ့ရဲ့ဒီသာတိကျွာဘုန်းကြီးကိုသူ့ပြစ်ပါလေရောသူ့ရဲ့ဆရာဘုန်းကြီးမရှိတော့တဲ့အခါကျသူ့ပြစ်ပြင်းတဲ့အခါကျလူလိုက်သွားတာပေါ့သူ့ရောအဲ့ဒီဒီဟိုရဲလာရှုကြောက်ရနေပြီးတော့လဲစွတ်သွားတာပေါ့နော်တင်ပါအဲ့သူ့ရောသွားတဲ့အခါကျတော့သူ့ရဲ့အဲ့ဒါပျောက်သွားခဲ့တယ်တဲ့ခြေလည်းငကိုတိတယ်ဟာလည်းမတိတော့ဘူးဟောအဲ့လိုပြောတာပေါ့တော့ပြောက်သွားခဲ့တယ်ဆိုတဲ့အကြာတကယ်တော့အဲ့ဒါဘာဖြစ်လို့လဲပေါ့တီတော့လည်းဘာဖြစ်လို့တီရတော့ပြောက်သွားတော့လည်းဘာဖြစ်လို့ပြောက်သွားတာတော့သူကအဲ့ဒါမေးတာဗျာဟုတ်ပါအရှင်ဘုရားတဘိုးပြတ်တဲ့တဘိုးဖြတ်တဲ့လုပ်ငန်းကိုလုပ်တာလို့ဆိုတဲ့အကြာတော့အဲ့ဒါဘယ်လိုတဘိုးဖြတ်ပါတော့တဲ့ဆိုပြီးကျုပ်ကလည်းသူ့ဟာကိုတဘိုးဖြတ်တာကိုတဲ့ရဲ့ကြီးသူအကျင့်မှားသွားလို့လို့ကလည်းပဲပြောရအားနာကြရင်မို့လားဖြစ်ပါတီထွက်လေဝင်လေရှူတာတော့ကတော့သူအကျင့်မှန်သားလို့ဟုတ်တော့ဇံပေါက်သွားတာပေါ့ဗျာအဲ့ဒီကနေပြီးတော့တကူပေါက်သွားတာပေါ့တော့အဲအဲ့ဒီကနေပြီးတော့တခါအဲ့ဒီစားဘယ်လိုလုပ်ပြတ်သွားသတုံးလို့ဆိုတာကြောင့်လဲကျော်သူ့မပြောရက်ဘူးတော့နော်ဖြစ်ပါမပြောရက်တော့အဲ့ဒီလိုပဲဗျာလို့တကူပေါက်နေတဲ့သူတရားထောင်ထဲကနေပြီးတော့ပတိစေရင်ကနေပြီးတော့သူ့အိမ်ပြန်ရောက်သွားတဲ့ခါကျတော့အားဘာမလို့ဖြစ်တော့ဘူးအများအားပတိပဲစိတ်နေကျင်တော့တာဆိုတော့ပတိစိတ်နေရင်ကနေပြီးတော့သူ့အိမ်ရဲ့ရှေ့နာအိမ်တဲ့အိမ်ကကလေးလေးတယောက်ကိုကားတိုက်လိုက်တာကြီးကိုသူ့မျက်စိနဲ့မြင်လာတယ်ဗျာတော့မြင်တဲ့အခါကျတော့ဘယ်တည်းလဲတိုက်လဲမတိုက်ဖဲနဲ့ညာကလေးလေးကိုကားတိုက်တယ်လို့ငါဘာလို့မြင်ရတာတုံးတယ်သူ့စိတ်ထဲမှာဖြစ်တာပေါ့လေတခါမှလည်းအဲ့လိုမြင်ဘူးတာမဟုတ်တာဆိုတဲ့အခါကျတော့အဲ့ဒီကလေးလည်းမပြောဘူးပေါ့နော်ဟောဗျာဘယ်နဲ့ပြန်လာလောက်ကြတဲ့ခါကျတကယ်ကားတိုက်ပြီးအဲ့ဒီသူမြင်တဲ့အတိုင်းကိုအတိုက်ခိုက်ကဖြစ်တာလေညာမှန်ပါ
အဲ့လိုတည်သွားတာပေါ့နော်။တည်သွားတဲ့အခါကျတော့ဟဲ့ငါမြင်တာဘာလို့ဒီလိုမြင်တာတို့ဟာတကယ်လည်းပဲမတိုက်ခင်ကကလေးကတိုက်တာကိုဘာလို့မြင်ရတာတို့ပေါ့။အဲ့ဒါလည်းသူမသိဘူး။အဲ့လိုမသိရင်ကနေပြီးတော့နောက်တစ်ခါလဲအဲ့လိုမြင်ပြန်ရောတယ်ကအဖြစ်ကလေးတစ်ခု။မဖြစ်လည်းမဖြစ်သေးပါနဲ့။အဖြစ်ကလေးတစ်ခုမြင်တဲ့အခါကျတော့သူကနေပြီးအဲ့ဒါကိုအဲ့ဒီမိဘကိုသွားပြောတယ်။အေးမင်းတို့ကလေးလေးငါမြင်ဘူးတာတိုက်ဖြစ်ဖြစ်သွားတတ်တယ်။အဲ့တော့မင်းတို့အဲ့လိုပဲဖြစ်လိမ့်မယ်နော်။အဲ့လိုမဖြစ်အောင်ဒီအရက်သေးကိုမင်းတို့မနေဘဲနဲ့ပြောင်းနေကြ။ခဏပြောင်းနေပေါ့။ခဏပြောင်းနေလို့ရှိရင်ငါတော့ပြဲ။ဒါမင်းတို့လွတ်သွားလိမ့်မယ်တဲ့ပြောရင်းနဲ့နေပြီးတော့ပဲအဲ့ဒါသွားပြောင်းနေလိုက်တာ။အဲ့ဒီမိဘကပြောနေအဲ့ဒီဘာပဲကားထိုက်တာပဲလေအဲ့ဒီကလေးလေအဲ့လိုဆိုတော့ဟာငါမြေတားကြီးကဖြစ်ဖြစ်နေတယ်ဆိုတော့သူအဲ့လိုဖြစ်နေရင်လည်းဒီလိုအဖြစ်ကလေးတွေလည်းဖြစ်ဖြစ်နေတဲ့အခါကျတော့သူကိုမြင်ဒီမြင်ပေါ့နော်တနေ့ကြတဲ့အခါကျတော့သူကလည်းဖြစ်ဖို့ဟောင်းတယ်ဖြစ်ဖို့ဖြစ်နေတော့တော့ကစားတယ်ပါလေသူကလုတ်တတ်တယ်တားဆောင်ဖြစ်ပေါ့ဗျာตัวกว่าสิตัดถั่วแล้วบ่ดอกอูฝนตองผิดเลยพี่ตัวถอดตัดตองผิดเลยตู้โอ้ไอ้หลัวตู้เนี่ยไอ้ดอไลท์ตั้วซะขี้แหละไอ้หลูเนี่ยนี่ไปแล้วตู้ดอไลท์ล่ะดอไลท์ผู้หยาด้วยด้าขอล่ะตู้ดอไลท์ตาเปิ่นบ่ไล่ขึ้นดอกด้าก็พี่ก็บ่ตั้วขึ้นดอกบ่ตั้วขึ้นดอกพี่แม้ตู้เนี่ยไอ้หลูเปิ่นตั้วแฟตะเงินชิ้นเนี่ยขอได้คาจะตู้ยิ้นลงไม่ยากอูบ่เนาะด้าเนี่ยตู้แลအတော်တဲ့ကိုလိုက်သွားတော့လားတဲ့လိုက်သွားပြီးတကောင်းမတော့မမှန်ခဲ့ပါဘူးတဲ့တကောင်းမလည်းပဲမသိခဲ့ပါဘူးတဲ့သူကြောင့်ဒါပေမဲ့လို့သူတော့ပြစ်တော့ပြစ်တာပဲပြစ်ပေမဲ့မမှန်ခဲ့ပါဘူးတဲ့အဲ့ဒီနောက်ကြတဲ့အခါကျတော့သူအဲ့ဒါကြီးအကုန်ပြောက်ကုန်တော့တာလေဗာမမြင်တော့ဘူးလေဗျာတော့အဲ့ကျုပ်ကအဲ့ဒါလေးသူပြောပြလိုက်တာပေါ့ဗျာတော့ဘယ်လိုပဲရှင်ပြလည်းပဲဒီထွက်လေးဝင်လေးယူတော့မှန်ပြီးတကလားအဲ့ထွက်လေးဝင်လေးကိုပြက်စီနိုင်တဲ့ကိုချင်းသိခါတစ်ခုကိုပြက်တာဗျာဆိုတဲ့သဘောမျိုးပေါ့ဗျာသူပြက်တာကိုပြောရပါတော့အာနာဆရာကြီးဟုတ်လားအဲ့လို့ဆိုသူပြက်တာမပြောဘဲနဲ့အဲ့လိုပြက်တာတစ်ခုကိုကျုပ်ကပြောပြရတယ်ခါကြအဲ့ဒီဘုန်းကြီးကလေးကအဲ့ဒီပြက်တာလည်းပြောလိုက်ရောအေးဟုတ်တယ်အဲ့ဘုန်းကြီးပြောတာမှန်တယ်တဲ့ဦးလေးပြောတာမှန်တယ်ပေါ့ဗျာမှန်တယ်ဆိုတဲ့ကြောင့်သူကလည်းသက်တည်ထုတ်ပြသေးတယ်ဗျာကျမတက်ဒီဘာထုတ်ပြတော့ဆိုတော့သူတို့လာရှုံပါတဲ့ရှင်းပြဟောတဲ့ဘိုးတော်တစ်ယောက်ရှိတယ်တဲ့ဘိုးတော်တစ်ယောက်ဘိုးတော်တစ်ယောက်ကတော့တခြင်းထူတတ်တဲ့သူလာရှုံတဲ့အောင်ဟောလာရှုံတဲ့အောင်လားဗျဟုတ်တယ်လာရှုံတဲ့အောင်ရဲ့အဖေကလည်းဘိုးတော်သက္ကလာကြီးအဲကလာကြီးဖြစ်တဲ့အဲ့ဒီဘိုးတော်ကလည်းသူ့ဘာတက်ခန်းကိုရှိတယ်မင်းရှင်တဲ့လူရှိရဲ့အဲ့တက်ခန်းလားသွားတယ်အဲ့တက်ခန်းထဲမှာဟောတာပဲတော့လူကြီးတယောက်ကလည်းပဲတခါတခုရှိတယ်။သူကလည်းပဲမေးချင်တာရှိလို့ပြန်သူဒီလားဟောတခါတည်းမှာပေါ်တယ်။အဲ့လိုပဲသူလည်းသိနေရပဲပေါ့နော်။သူလည်းအဲ့လိုပဲသိခဲ့တဲ့သူဆိုတဲ့အခါကျတော့အဲ့ဒီဘုန်းကြီးကလေးနဲ့အဲ့ဒီခုနကဘိုးတော်နဲ့သိနေရဆိုတဲ့အခါကျတော့တတိကျတော့ဘာပြောလဲဆိုတော့အဲ့ဒီဘိုးတော်ကပျောက်သွားရောသွားတယ်ဟောလို့ပြရအောင်။မေးသူကနေလဝါဖြန့်ပြလို့ရှင်လဝပဲမြင်တာပဲတဲ့ဒီထဲမှာရှိနေတဲ့အကြောင်းတွေပဲမြင်တာပဲတဲ့ဘာလို့မမြင်တော့ဘူးလဲပြန်ပါဘုရင်တို့ကတော့သူလဝဖြန့်လိုက်သူလဝဖြန့်ပြလိုက်သူမေးတဲ့ဟာအတွက်အဖြစ်ကခက်တမ်းမြင်တာပဲတဲ့ဗျာဒီမှာသူကမမြင်တော့ဘူးလေပြန်ပါဘာဖြစ်လို့မမြင်တာလဲလို့ဆိုတဲ့အခါကျတော့သူအဲ့လိုမျိုးလို့အမေးလာတဲ့သူတယောက်ကကောင်မလေးတယောက်ဖြစ်နေတယ်တဲ့အဲ့ကောင်မလေးတယောက်ကလည်းပဲဓာတုအနေနဲ့ကြိုက်လို့ပဲလောက်တဲ့အနေထားကြည့်ခေါမလေးဆိုတဲ့အခါကျတော့လူတူလဲပေးတာပြတ်နေသေးတော့အဲ့ခေါမလေးဝင်ဖက်ပြလိုက်တာလေသူကဝင်ဖက်ပြလိုက်ပြီမလို့လူကလာလိုက်တဲ့အတွက်ကတော့ဘာမှမှားတဲ့ရွေးနဲ့အဆင်အဆီစီတီရောမရောက်လိုက်ဘူးတဲ့ဟုတ်လားမရောက်လိုက်ပြီမဲ့ဒါသူ့အနေနဲ့မှားတော့မှားသွားပြီပေါ့နော်မှားသွားပြီးရနောက်ကြတဲ့အခါကျအမလေးတော့တော့မမြင်တော့ဘူးလေဗျာတော့လောကဖြစ်မြတ်လောကပဲမြင်တော့တာလေဗျာပြီးတော့အဲ့ဒါကြီးပျောက်သွားပြီဗျာတဲ့
哦，就那后头这边的哎啦，表啥味呢？表啥嘞？哎，哎，就说嘞，分表啦，慢慢来呢。哦，就古哎，表了啦呀，喏。慢慢。出路哪咯？啊，偏这也偏的苦啊，偏这偏别的个啦，偏现在表路压的呀，喏。慢慢。哎，哎啦，你来打家务那话，给他洗多少澡，表来打了，就表家话的喏。慢慢。这一偏几啊？第一偏的苦路。不比的啦，对对，不不不一呢，都加了嘛，好苦的，不要加多的。皮鞋他手皮大的个，皮鞋那边他手皮大的，路过外边玩了嘛，不喏。哎，这个个出产的路，不要玩了喏。哎，路没有路皮大的，就路皮那边好的路，他的包大，多好咯，细带包大，皮带多，他手皮皮多，我讲喏。我讲的咯，细带的毛大的，是那个家伙。皮多嘞，单手皮比较别多嘞，单手别多啦，表嘞个喏。就如也的民工啊，高速表表嘞，就到时候被吵架嘞，谁弄啊？碰你我嘞，我这地多嘞，不多嘞，别啊，就那么。五元店。五元店，五元店啊，就也得开个就过来，多过一年嘞，就那三年不着嘞，多过来就包嘞。哎，五元店啊，就古拉表那个，的女仔啊，和女仔啊，哎，可能是拉手哦。杨金达。杨金达嘛呗，就这样好比嘞，看见，估计肯定抓完。就看你嘞，好比都那叫人聊天去嘞，看见，估计看看了嘛，这家伙，他不就把表了哈，是不是？我们里掉个表啥的，哎，搞不里啊。他的区别就多好奶奶的他比如说你发现还有那么高超差嘛的呀超差有那么高所以超价比的那些没嘛的呀我就是留下了我的但是读了对呢我的对呢不你也了小马的话比赛小马啊为了咱们这些啊后来说了这小家的气泡发了我不得做慢那一片的我得谁都不得做谁的话他努力拉拉比较没过年没你啊不要不提这个不不得做的拉拉比没你啊慢下来我所以就拉拉比较那就是来看见了这个玛利亚不要你去打头发的那个孤独来好了比较孤独下来小你呢下来盘卡嘛哎呦家里面老小除了孤独那边又翻开了那就多那边牛皮特别小他们家牛皮发过人家敲了就你那样的路标那边喔哦路标这边喔这个是路大那边这个那边他妈那边喔就是细腻路啊喔孤独小陪不动我不多陪不动那么远喔哎路没有路他哪边的哎你干嘛你啊这个喔陪路路不一样是吧都是睡觉的嘛里的。当我站在比较睡觉的都有啊里头部的头部那份拿来当我们一起来睡的家。就是明天老多么念叨我。哎那么干当我老婆都是个里对着谁老婆叫你来。都是把驴掉干的听见了都是有一刀刀的。一刀刀的多了一刀有那么干了的。都把扒拉的大家里里把里里。绝不要我呀！这一代来的不？一代没看见，屋里哎，不一样那个，到家来晚的也抓他的呀。比如来哎，不一样，没洗澡的呀。我你睡觉了不？喏，给哎，六七大呀，喏，哎，六出来看见，屋里哎，你那个好呢呀，够龙板的呀，对呀。他把你六七大来了没有？爸爸平时还没洗的了，喏。这一表呢，我偏多写的好的，偏写的六十表嘛，不喏，那就是说那个，我偏多拿回六十表家的喏。我哩苦提到嘛那个，都好在比别麻了。不弄民工家的哦，好有民工嘛，最少比用麻了，苦最最少苦比一点家的，民工来的，我一路没有偏的不喏。就干了。刚看你走路去。那就干，哎，好嘞。
ဲလိုဖြစ်စီတာနော်အခုဆိုရင်ဒီကြားရောက်ဆိုတဲ့လူတွေကိုတုံးလင်းကိုင်းနေသေးပြီဟောမင်းကမြောက်ရွာဆိုတဲ့လူတွေကိုအဲတုံးလေးရောက်လောက်နေပြီကနော်တူချောင်းကြီးတာပဲဗျာဒါလေးနော်ဟောဒီကြီးပြတ်သွားပြီရှင်ကဝိနာဒီကြာကြီးနာအခြေကြီးပေါ့ဗျာရှိတော့အဲအကုန်လုံးပြေးပြီးကြလားအဲ့လိုဒီလားရှင်ကြောင်းနေတော့ခူးကြီးကြောင်းနေတော့သွားပြီးခိုးနေကြတယ်အဲ့ဒီကောင်မလေးလည်းဆက်ပြေးတာပဲသူကလည်းအဲ့ဒီမှာကိုသူမနေဘူးတော့ဘူးအဲဘာလို့ဆိုတော့အဲ့ဒီကို PDF တရားလုံးမို့နေပြီလို့ဘိုးဘူးတွေတို့ဘာတွေတို့အိမ်ကြီးဆောက်ပေးပြီးကြလားသူ့လည်းအိမ်ကြီးတက်ထားတာလေဟောအဲ့လိုဆိုတော့အဲ့ဒီအိမ်ကြီးတွေလည်းအဲ့ဒီတိုင်းပဲရှိတော့တာပေါ့နော်ခူးကတော့အဖြစ်တစ်ခုဟာဘာလို့မဟုတ်ဘယ်နဲ့လဲပဲပြန်ပြန်ဖြစ်တာဗျာတော့ဟုတ်ပါဘူးဖြစ်နေတာရှိရောဘာလို့ဖြစ်တာတော့ဟုတ်တယ်ကြီးအဲကျွတ်လို့ဖျားတရားရတာကိုပေါ်လွှာလို့ကျုပ်လည်းပြောနေတာတော့ဟုတ်ပါဘူးသူတရားရတာအဖြစ်သူကျင့်တာအဖြစ်တိပ္ပယောက်ထိုင်နှုံးဝင်ရှိတယ်တော့ထိုင်နှုံးပါအမလေးသူကတခါလေသူ့ကိုယ်သူသိကြည့်တော့ငါ့ကိုဘာမှရှိဘူးလို့တည်ရင်ကနေပြီးတော့သူအားငယ်သွားတာပေါ့နော်အားငယ်သွားပြီဆိုတော့သူစိတ်တကြသွားပြီဆိုတော့သူမြင်ညာတွေမြင်တဲ့အခါကျပေါ့ဗျာတခါလေမန္တကနေလာပြီးတော့သူ့ရဲ့ပလင်ကိုလာလူတာတယ်ဗျာဘယ်နဲ့သူ့ပလင်ကဖြစ်ပြပြအောင်ကကျက်ကလေးမျက်ချောက်ကလေးခေထားတဲ့ဟာကိုဒါပလင်ပဲပေါ့နော်ဘာမှမြတ်နိုးစရာပလင်လည်းမဟုတ်ပဲနဲ့ဟိုလာလူတယ်လို့မဲ့တယ်ဆိုဒါတစီချောက်တာပဲပေါ့လားဟုတ်ပါဘူးအဲ့ဒီတစီချောက်တာကိုသူကနေပြီးတော့ကြောက်ချင်ပေမလို့လည်းပဲကြောက်တဲ့အဖြစ်မရောက်သူဖြေတာပေါ့ကြောက်တဲ့အဖြစ်မရောက်ဖြေတာဆိုဘောက်လို့ဟာအဲလိုကြီးရတာကြောက်ရတာလို့ဆိုတဲ့အခါကျတော့တကယ်တော့ငါတကယ်ဘာမှဟုတ်တာမှမဟုတ်ဖဲပဲတော့အဲအဲ့လိုအမြင်နဲ့သူကြောက်တာပေါ့တော့အဲသူ့ရဲ့အမြင်ကပါအဲ့သူရဲ့ကျွဲ့အဲတကယ်တိုင်းဆိုတော့ဘုရင်ရဲ့ပေါ့ကျွဲ့ကျွဲ့ကြောင်နဲ့ကျွဲ့နေနေမှာပေါ့အေးကျွဲ့တယ်ဟာဒီနေ့ထပြီဆိုတော့တက်ဆန်တရားဟောတဲ့ချိန်တော့မိုးရွာနေမလားမသိဘူးရတော့တရားဟောတဲ့ချိန်မိုးရွာလောက်ရတာအဲမိုးရွာလောက်ရတော့တရားတော့ဟောလို့မရဘူးဒါပြီးရောပဲနော်တွေ့ကြရတာလောက်တယ်ပဲပြီးလို့ပဲတော့မလားလို့ဒီခန်းညနေ online နေပြန်ဟောပေါ့အိမ်ခန်းထဲနဲ့ online ပြန်ဟောတဲ့ဟိုကျိုးအိမ်ခန်းထဲကတော့စိတ်ဆာမရှိဘူးဘုရားနဲ့လေနာကြတဲ့လူတွေကရေစိုးကုန်သွားတော့ကျုပ်ဝတ်ထားကြလည်းမိုးရီယူတယ်ဗျာကျုပ်ကျုပ်ကလည်းပြင်းနေကွာလို့ဒါမှန်းတာပဲလို့အဲကျုပ်ကလည်းအဲ့လိုပြောထားတာကတော့တို့တေကဘယ်တခါတော့မှချောရတယ်ပြီးတော့လာတဲ့အခါကျပြလာတော့ယူလာတာပေါ့နော်သူတို့တော်တဲ့ဆောက်ထားတဲ့ဟာတွေပဲသူလားမလုံးတယ်လို့မိုးတယ်လို့ကျောင်းကဘာတွေ့ရင်ကတော့လက်တပတ်အတွက်လူပဲသပေးပဲလေအပြည့်စားပြန်လိုက်ပါတော့ဒါမပြဘူးပါလို့ဆိုဆွတ်ကြိုးကလည်းအဲ့လိုထားထားတယ်ဘောလို့ပါလဲကြားနေရပါတော့အဲ့လိုပေါ့အဲအဲ့တိုင်းပဲဗျာတော့တခါတည်းတကယ်ကြတော့အဖျားကနေပြီးတော့တကယ်တော့ငါယုံကြည်ချက်ကလူတွေကိုဖားကြောက်အပြည့်တွေကိုလောက်တာလဲလို့ဆိုတာကိုငါရောက်ရှာပါလို့ဆိုပြီးတော့ယုံကြည်ထားတာအဲ့ယုံကြည်ချက်ကိုလာခေါ်နိုင်မယ်ဆိုရင်လူလောကကြီးဟာတလောကလုံးကိုချမ်းမြေသွားမှာတလောကကြီးချမ်းမြေသွားဖို့အတွက်ငါတရားရှာတာအတရားရှာတဲ့သူတော့လောက်တာဆိုတော့ငါယုံကြည်ချက်ဟာဘုသူစီမှာမရှိပါဘူးငါလောက်ယုံကြည်တာငါပဲရှိပါတယ်ဆိုတော့သူကအဲ့ဒီစိတ်ဓာတ်ကြီးကကြွလာရောအကြွလာတဲ့အခါကျတော့စိတ်ဓာတ်တွေလည်းကြွလာတော့ခုနသူ့လာတိုက်တယ်လို့ဆိုတော့မန္တကရဲ့စိတ်ဓာတ်ကြီးကလည်းခါရပြောက်သွားတာပေါ့တော့အဲ့ဒါကိုအဲ့လိုပြောက်တယ်လို့တော့မမြင်ကြပဲနဲ့သူကမြေကြီးကိုလည်းညှိုးနဲ့ထိုးတယ်တဲ့ဒီမြေကြီးကိုသူတတ်တယ်တည်တယ်ပေါ့လေဒီမြေကြီးလောက်ငါယုံကြည်ချက်ကခိုင်းတယ်လို့ဆိုတာကိုအဲ့လိုသူကလည်းတတ်တယ်လှုပ်လိုက်ရောကိုလေမြေနဲ့မြေသောနဲ့ကြီးကထွက်လာပြီးတော့ခါရသူ့သဘေကိုညှစ်ချလိုက်တာလေသူကောက်မှုတော့ဘလောက်လုတ်ခဲ့ဘူးတယ်လေလို့ဆိုရင်ဒါကောင်းတဲ့အထွက်တဲ့ရေးတာကြည့်တော့သူ့ရဲ့ရေးတဲ့ချတာတွေကငါကောင်းတဲ့ရေးတွေအများကြီးဝင်နေဝင်နေတယ်ဆိုပြီးကလားအရင်ညစ်ချကြတာလို့ဟောပြောကြတော့တာမဟုတ်လားဗျာတော့ကဲအဲ့လိုရေးညစ်ချတဲ့ခါကျအဲ့ဒီစစ်တပ်ကြီးကရေးတဲ့မျိုးပါသွားတယ်တဲ့ဟုတ်တော့သူအိမ်ပတ်ပတ်တဲ့ခုနကတော့သူတစ်စီချောက်တဲ့စစ်တပ်ကြီးပေါ့ဗျာတော့သူကအဲ့လိုဖြစ်သွားတာ
အဲ့လိုဆိုတော့သူလည်းဝါသာသွားပြီပေါ့နော်ဝါသာသာစိတ်ဓာတ်တက်ကြွသွားပြီဗျာစိတ်ဓာတ်တက်ကြွသွားတဲ့ခါကျတော့ပြန်ပြီးတော့တတိယရာလေးကသူ့ငငယ်ရဖြစ်ရကလေးကိုတတိယရာပေါ့နော်အဲငငယ်တော့အဖေကငါ့ကိုဘာလို့ပြန်ရှိခိုးပါလဲလို့ဆိုတဲ့ဟာလေးပေါ့ဗျာအဲ့လေးပြန်တတိယရာနေပြီးတော့အဲ့ဒါလေးကိုသူအကျော်တွေတိုင်းပြန်လိုက်လိုက်တဲ့ခါကျဟာလူတွေလည်းပဲအမားတွေလောက်တာဟာအဲ့တော့အเจ้าမသိလို့ဘုလို့ဆက်မာနေတာအเจ้าကဘသူမှလည်းပဲမကြည့်ကြဘူးအเจ้าမသိတာတကယ်တော့အเจ้าသာကြည့်သမှာလားအเจ้าရှိတာပေါ့အဖြစ်တစ်ခုဖြစ်တိုင်းဖြစ်တိုင်းဟာဒီအဖြစ်ရဲ့အเจ้าရှိတယ်ပေါ့အဲဒီအเจ้าကလည်းပဲတစ်ခါအဖြစ်တစ်ခုဖြစ်ပြီဆိုဒီအเจ้าရဲ့အဖြစ်ကလည်းပဲတစ်ခါဘာလို့ဖြစ်တာလို့ဆိုနောက်ထပ်အเจ้าရှိတယ်ပေါ့ကဲအဲ့လိုဆိုအောင်မယ်ဘုလို့ဆိုဒါမှအเจ้าရှိတာမဟုတ်ပါဘူးကတို့တွေမှားကြတယ်ယွင်းကြတယ်ဆိုတာဘာကြောင့်မှားတာလဲဘာကြောင့်ယွင်းတာလဲလို့ဆိုတာအကြောင်းရှာပါဆိုပြီးတော့တခါတည်းသူကနေပြီးတော့သူ့လူတွေရဲ့အမှားတွေရဲ့အကြောင်းတွေကိုရှာတဲ့အလေထားသူကလှုပ်တော့တာဗျာကြည့်တော့အဲ့ဒါလေးကခဏလေးနဲ့သူဖြစ်သွားတာလို့ပြောရသော်အဲ့ဒါရှာတဲ့အခါကျတော့ဟောသူဘာဖြစ်သွားလဲဖြစ်တော့ဩဒီကံနေဟာလူတယောက်ကလူတယောက်ကိုရိုက်တယ်ပုတ်တယ်တတ်တယ်ဖြတ်တယ်ခိုးတယ်ဆိုးတယ်ဖဲတယ်ဆိုးတယ်ပေါ့ဗျာဒါတွေကလူကျူးတာတွေပဲဒီလူကျူးတာတွေဟာတကယ်လူတယောက်နဲ့တယောက်မသိမြမပြဖြစ်ဖို့ရတဲ့လုပ်ငန်းကြီးဖြစ်တဲ့အတွက်အတော်မတည့်တဲ့ဟာကြီးအလိုမတည့်တဲ့အရာကြီးကိုဘာကြောင့်လုတာတော့ကိလေသာကြောင့်လုတာဟောသူ့ရဲ့အကြောင်းကိုရှာလိုက်တဲ့ခါကျသူစိတ်ထလို့လုတာပေါ့သူသာစိတ်မထရဲ့မလုဘူးပေါ့သူကဘာကြောင့်စိတ်ထတာလို့ဆိုတော့အာငါရင်တော့စိတ်ထားခဲ့တဲ့ဟာအတိုင်းငါကိုယ်ထဲမှာအဲ့ဒီနေရာရှိတယ်အဲ့ဒါကြောင့်မို့လို့သူစိတ်ထားတာလို့ပြောကြကြအဲငါကိုယ်ထဲမှာရှိတဲ့စိတ်ထားတဲ့ဟာကဘယ်ဟာဖြစ်တာလို့ဆိုတော့ငါရင်တော့စိတ်ခံတို့ကျူးခဲ့တဲ့ဟာတွေကနေပြီးတော့ငါစိတ်တွေကိုကိတ်သွားစေတာလို့ဟောအဲ့လိုမြင်သွားတာဗျအဲ့တော့အဲ့ဒီဝိဘက်ကိုသူဖော်နိုင်သွားတာကျုပ်ခုလို့ဖော်လိုက်တဲ့အတွက်လဲခင်ဗျားတို့တော့ဖော်နိုင်ညီမဖော်နိုင်အောင်ပါဗောနော်ခေါင်းနဲ့အောင်တော့ကြိုးစားကြပါဗျာတော့မှန်ပါဗျာတကယ်တော့ခင်ဗျားတို့အခုကျိုးတို့ဟောပြောတဲ့တရားတွေနောက်လိုက်တာနေတာအဲ့ဒီဝိဘက်ဖြစ်ရခင်ဗျားတို့သေတိတောင်မသိဘူးလို့ဆိုလို့ရှိရင်လည်းပဲခင်ဗျားတို့ဒီမှာရှိနေတဲ့အစွဲပေါ့ဗျာတော့မှန်ပါဗျာအစွဲဆိုတာကစိတ်ဆိုးတတ်ရယ်စိတ်ဆိုးမှာပဲစိတ်ချစ်တတ်ရယ်စိတ်ချစ်မှာပဲဟုတ်တယ်နော်စိတ်မက်မောတတ်ရယ်ခင်ဗျားတို့ပဲဘောပါပဲစိတ်ကြောက်တတ်ရယ်ကြောက်ခဲ့ဘူးတာတွေ့ပြီးနောက်ခင်ဗျားတို့ကြောက်ပါပဲဟုတ်ဘူးတော့အဲ့တော့ပြောလို့ဆိုရင်တော့ဒါဝိဘတ်တွေပဲဗျာတော့အဲ့ဒီဝိဘတ်တွေရှိနေရင်ကတော့အဲ့ဒီဝိဘတ်ကတော့ဖြောက်เสียနဲ့သာမဖြောက်လို့ရတော့သေတိအဲ့ဒီဝိဘတ်မပြောက်ဘူးဗျာတချို့ဩလာပြီဩလာပြီဖြစ်လည်းပဲအမလေးစိတ်တွေထိုးနေရပဲတော့ဘလေးသိဆိုးတာတွေမကပဲနဲ့မမောတာတွေကိုလည်းပဲမမောနေတာပဲတော့အဲအဲ့လိုမျိုးတွေဖြစ်တာဆိုဒါတော်တော်မကောင်းဘူးဗျာတော့အဲ့တော့ကျွတ်တို့လှုပ်ထားတဲ့လွန်ကျူးထားတဲ့ကံပေါ့ကျွတ်တို့လွန်ကျူးထားတဲ့ကံတွေဖြစ်ပြီးနောက်ပိုင်းဆိုကျွတ်တို့ဒီမှာအဲ့လွန်ကျူးချက်ဝိဘက်တရားရှိနေတာပဲဗျာတော့အဲ့ရှိနေတာဖြစ်တဲ့အတွက်ဒါကြီးကိုပျောက်မဖျောက်နိုင်ရင်ချိန်မှန်မှမသိတော့လဲပျောက်အောင်ကမဖျောက်နိုင်ဘူးပေါ့နော်ချိန်မှန်သိအောင်တော့တောင်မှမဖျောက်တတ်သေးဘူးလို့ဆိုရင်လည်းမပျောက်ဘူးပေါ့ဗျာနော်မပျောက်တာကြီးကိုလည်းပဲပျောက်အောင်ကြိုးစားပြီးမဖျောက်ဘူးလို့ဆိုရင်လည်းမပျောက်တော့ဘူးပေါ့ဗျာနော်သေတိကိုကျွားတော့ရှိနေပါဆိုတော့သေတိကိုလူညံ့ကြီးလူဆိုးလူပြတ်ကြီးဖြစ်နေတာပဲမဟုတ်လားဗျာနော်အဲ့လိုကျွတ်တို့လူဖြစ်ဖြစ်ရတဲ့အခါမှာလူဆိုးကြီးလူညံ့ကြီးလူပြည့်ကြီးအဖြစ်နဲ့ကိုယ့်ကိုယ်ကိုယက်တည်နေသေးတာမျိုးမဖြစ်အောင်ကတော့သူတို့ပြင်ကြပါမဟုတ်လားဗျာအဲ့ပြင်ကြမယ်လို့ဆိုတာဘာနဲ့ပြင်ပါလို့ဆိုသူတို့ဘုရားရဲ့တရားနဲ့ပြင်ရမှာဗျာနော်ပြင်ပါဗျာအဲသူတို့ဘုရားရဲ့တရားနဲ့မပြင်ရင်ဘယ်သူတရားနဲ့မှပြင်ပေးတာမရှိဘူးဗျာအဲ့တော့ကြောင့်မို့လို့တလောကလုံးမှာဖြစ်နေတဲ့လူတွေရဲ့အဲ့ဒီစိတ်တွေရဲ့အညံ့တွေကိုကောင်းဘယ်သူမှမပြင်နိုင်ဘူးညာတော့ဟုတ်ပါဘူးအဲဘယ်သူမှမပြင်နိုင်ရနေပြီးတော့ဟောဒီဖះနဲ့တွေးလိုက်တယ်ဆိုတော့ဖះပြောတဲ့ဟာတည်းကတော့မထိုးရတော့လုတအောင်ကိုယ်ပဲ
ဖိတ်ကျင်ရတော့ထုတ်ရတော့ပါပဲလို့ဆိုတော့စိတ်မွေးကြပါဗျာเนาะမှန်ပါဗျာအဲ့တော့တတ်နိုင်ကြဗျာဒီအခုညပြောတဲ့ဟာကလေးတောင်းပါလေပဲအဲဒါအချက်လက်ကလေးတစ်ခုဖြစ်တယ်ဗျာရတာဆိုတော့ဒါလေးကိုပိုးပို့ပြီးနားလည်အောင်နားလည်အောင်ဗျာတို့လေ့လာကြပါလို့ဒီလိုပြောရပါဗျာเนาะမှန်ပါဗျာတကယ်လို့ဒါကဗျာတို့ကအဲ့ဒါကိုနားလည်အောင်လေ့လာရင်ကတော့လည်းအခါလေးလာရုံနဲ့မပေါက်သေးဘူးဆိုလည်းပဲအဲဒါမပေါက်ခဲရတော့နေကိုမနေဘူးရနော်မပေါက်ပါပဲအဲအဲ့ဒါပေါက်ဖို့ရအတွက်ဘယ်ဟာတွေဖိချားမယ်ဘယ်ဟာတွေဖိချားမယ်ဆိုရင်လည်းပဲအဲပါတာပဲဗျာနော်အဲဘယ်ဟာတွေဖိချားမယ်ဘယ်ဟာတွေဖိချားမယ်ဆိုတာမသိဘူးဆိုလို့မဖိချားဘူးဆိုရင်လည်းမရဘူးရနော်အဲဒါကြောင့်ပြောတာပေါ့သုတပါဘာလို့ဖြစ်မှာဒီအရိယာတရားဆိုတာရမှာပေါ့နော်သောတာပန်မှဖြစ်အောင်မလုပ်နိုင်ဘူးဆိုရင်သောတာပန်ဆိုတာဘုရားစကားကိုနားလည်တာဗျာနော်ပါပါအဲဘုရားစကားနားလည်တာမှနားလည်မှဘုရားစကားလည်းနားထောင်လို့လည်းရမှာမဟုတ်လားပါပါအဲ့လိုနားထောင်လို့ရမှာလဲတကယ်နားလည်သွားပြီတကယ်လားနားလည်သွားရုံနဲ့လည်းမဟုတ်တော့ဘဲနဲ့ကိုယ်နေပြီးတော့ဒါတော့ဖြစ်ကျင့်ပါပဲခွာဆိုတော့အဲ့ကိုနားလဲနေတဲ့အဲကျိုးလေးထုံးနေတာကိုဘယ်လိုဖြေရတယ်လို့နားလဲတယ်ဆိုရင်ဒီကျိုးထုံးကိုဖြေရင်တော့လေကျိုးထုံးကပြီးသွားမှာပဲမဟုတ်လားအဲတကယ်လို့မဖြေတတ်ဘူးလို့ဆိုလို့ရှိရင်တော့ဒီကျိုးထုံးကပြီးပါမလားဗျာတော့မပြီးဘူးဗျာကျိုးထုံးကျိုးထုံးပဲဖြေနေမှာပဲမဟုတ်လားဟုတ်ပါဘူးအဲအဲ့လိုမျိုးလို့မဖြေရအောင်ဒီတော့နေလူကောင်းဖြေရအောင်ပေါ့ဗျာတော့လူဟုတ်ဖြစ်ရင်ကိုယ်ရင်ဖြစ်မှာမဟုတ်ဘူးဗျာတော့ကိုဖြစ်ပြီဆိုရင်ဟောသူများလည်းကိုကပြောတတ်တယ်ဗျာပြောတတ်တယ်သူများလည်းဟောဖြစ်မှာပဲဗျာတော့သူများတွေဖြစ်မှာမဟုတ်ဘဲနဲ့အဲ့ဒီသူများတွေကလည်းသူတို့ဖြစ်ပြီဆိုရင်နောက်လူတွေကိုလည်းသူတို့ကလည်းပဲပြောမှာပဲမဟုတ်လားဗျာတော့ကြာတော့ဒီလိုပဲတယောက်ကစားတရားဆိုတာလူတွေဖြစ်သွားပြီဆိုရင်တလောကလုံးကြီးဖြစ်သွားမှာဗျာတော့အခုတလောကလုံးကြီးမငြိမ်းချနေတာကြီးကိုတွေ့ရတာကြီးကတော်တော်ကိုသိညစ်စရာကြီးဗျာတော့တို့တို့ငယ်ငယ်ကကဘာစီကြီးဖြစ်တယ်လို့ပြောရတယ်နော်မကြောက်ပါဘူးတို့တို့သိပါပါမသိတာကြီးနော်အဲအခုတော့တို့တို့ဗမာစစ်တွေဖြစ်နေပြီဆိုတော့ညာနော်ဘုလိတို့တို့ကအဲ့ဒါကိုတိတိကျကျကြည့်လို့လည်းမဟုတ်ပါဘူးညာနော်ဘုလိကြောက်နေရပြီညာနော်ဘာဖြစ်လို့လဲဆိုရင်တော့တို့တို့ဖြေရှားနေပြီညာနော်အဲဖြေရှားနေပြီလို့ဆိုတော့ခါကြတော့ဒီစစ်ကိုလည်းတို့တို့သိနေပြီညာနော်ကြီးရလဲစစ်တွေဖြစ်ပြီပဲလို့ကြီးရစစ်တွေလည်းကျတော့သိမှာပါသိတာပါမဟုတ်တာတော့ဟိုတယုတ်ပြည်မှာပြည်ပြည်ကြီးတွေတယောက်နဲ့တယောက်တိုက်ကြတဲ့အခါတွေမှာဆိုရင်တိုက်တဲ့ကွင်းလေးอ่ะသူ့ရဲ့ဒီလောက်ရှိပဲတဲ့ဟိုဘက်ဇီယိုနဲ့ဒီလောက်ပေါ့နော်ဟာတခါတည်းဟိုဘက်ကလည်းဓာရီနဲ့ခုတ်ကြဒီဘက်ကလည်းဓာရီနဲ့တခါတည်းခုတ်ခံပြီးခုတ်ကြတယ်ဆိုတော့အဲ့ဒီဘွယ်ပြီးသွားပြန်တော့ပြီးသွားဆိုဒီတပွဲပြီးသွားတာပါဗျာ။ဆင်းပါဗျာ။ပြီးသွားတဲ့အခါကျတော့အမလီလူသေးဟောင်းနဲ့အတုံးယုံကြံခဲ့ရရနော်။ဆင်းပါဗျာ။ရှေးခါကနော်ဒါ။အခုကိစ္စဆိုရင်တော့ဒီရဲ့သိုးပဲနဲ့တူတယ်။ဘာဖြစ်လို့လဲဆိုတော့ဓာတ်နဲ့ခုတ်တာကတော့ကိုဓာတ်သွားရှိတဲ့နေရာကိုအခုတ်ခါရတဲ့သူရှိနေမှလဲပြီးသေးပါဗျာနော်။ဆင်းပါဗျာ။ကိုကတော့တနက်နဲ့ပြစ်တာဆိုတဲ့အခါကျတော့ဝေးကြီးစီအထိရောက်ပြီးတော့သေးပါဗျာနော်။ဆင်းပါဗျာ။တကယ်တော့အခုစစ်ပွဲရတော့ဒီအဲ့တယုတ်ပြည်စစ်ပွဲတဲ့ပူဆိုးလောက်တယ်လို့ဆိုတော့အောက်ဝေတယ်ကတော့တယုတ်ပြည်စစ်ပွဲလည်းတွေ့ဘူးလို့တော့မဟုတ်ပါဘူးတယုတ်ရုပ်ရှင်ကြည့်ဘူးရာနေပြီးတော့အဲ့သူ့ရဲ့နန်းတော်ပေါက်တာမှာအဲ့လိုသေးနေတာတွေပေါ့တွေ့ရတာပေါ့ဗျာအော်လို့ရက်ဆက်လိုက်တာဟာလူတွေကလည်းလူကြောက်ရွံ့စရာကြီးပါလားတဲ့သိတယ်ဖြစ်တာပေါ့ဗျာတော့ဘယ်အခုစစ်ပွဲလည်းဖြစ်မှာတော့ဖြစ်တာပေါ့ဗျာအဲရွာလေးမိရှုအိမ်လေးပါသွားဟုတ်တော့လားတော့အဲလူတွေပြေးနေရစားစရာလည်းတခါလေလုံးလောလောမပါအဲကားစရာဘိုးစရာလည်းဟုတ်ဒီပတိမရှိနဲ့ဆိုတဲ့ခါကျလူတွေဘလောက်သိသေးလဲကြပဲမသိဘူးတော့အဲဒီပွဲကိုတည့်ရကိုခံစားနေရတဲ့လူတွေပေါ့ဗျာတော့အဲ့တော့ရွတ်ွားအဲ့ဒီပွဲကိုအခုတွေ့နေရတယ်လို့ဆိုတဲ့ခါကျဟာဒီလူစစ်တွေဘယ်ဟာဖြစ်တာတော့လူတွေကနေဖြစ်တာအဲလူတွေကဘာဖြစ်လို့လဲသူရစိတ်ထတာဟုတ်ဗျာတော့စိတ်ထတဲ့ခါကျမဲသူလောက်ကွာဘာလို့လဲခံနိုင်မှုကတို့လဲလောက်ပါပဲတာလေဖြစ်တော့တာပေါ့လားကဲအဲ့လိုဆိုတဲ့ခါကျတော့လူလောကကြီးပြတ်တော့တာဗျာတော့လူလောကကြီးပြတ်တယ်လို့ဆိုတော့တို့ကတော့မြို့ဝါနေနေရတဲ့အတွက်လူလောကမပြတ်သေးပါဘူးလို့သွားခင်လို့မရဘူးเนาะ
မတော်တဆအဲ့ဒီအပြည့်ကြီးကကိုကြီးရောက်လာဘာဆိုပြီးစကားလာပြောရတာမဟုတ်ဘူးရောက်မလာလဲကျတော့ပြက်တာပဲဘာပြက်တော့လို့ဆိုလို့ရှိရယ်ပဲဓာတ်စီတလီတာကိုပဲဖြစ်သွားတာဘယ်သေးလောက်ရှိသွားတော့ဟုတ်တော့ကိုရှိခါကဘယ်လောက်ရှိလို့လဲကြတော့အဲ့ဒါလို့ပေါ့ဟောပိုက်ဆံတွေကလည်းပဲတစ်ခါတည်းရော့သွားတာကိုလို့လို့ရတယ်ပိုက်ဆံတွေကလည်းပဲနော်ပိုက်ဆံတစ်ထောင်ရတယ်လို့ဆိုတာဗျာငါလုလိုက်တာအဲခါလည်းဘာကြီးတဝက်ဆိုပိုက်ဆံတစ်ထောင်တော့ရတယ်လို့ဆိုပဲမလီအဲ့ဒီပိုက်ဆံတစ်ထောင်ရတာဘောကဘယ်လောက်ရှိတော့လို့ဖြစ်တော့ဆံလေးနိုးစီဦးတဲ့တဝက်ကျော်ကျော်တလုံးဒီပါလောက်ပဲရပါရနော်ဟာပိုက်ဆံတစ်ထောင်ကဆံဝဲလိုက်ရနိုးစီဦးနဲ့တဝက်ကျော်ကျော်လောက်ရတယ်ဖြစ်တော့ဒီပိုက်ဆံလည်းဘာမှတန်ဖိုးမရှိတော့ပါလားဘောနော်ဒီပိုက်ဆံကလကားရတာလည်းမဟုတ်ဘူးဗျကိုလုံးလုံးပြီးမှရထားတာတော့ကိုလုံးလုံးရတာတော့တကယ်ပေးရတာလေဒီပိုက်ဆံတစ်ထောင်အဖြစ်ဘာမှတန်ဖိုးမရှိဘူးကိုတားဖြည့်ရတာဘောနော်ကဲစီကြီးကကိုစီမရောက်လာဘူးဆိုလဲရောက်လာတာပဲလို့ရောက်နေတယ်လို့ဆိုတဲ့ကြောင့်ပြောတာပဲဗျနော်အဲ့တော့ဟာဆစ်ဖြစ်ပြီဆိုတော့လောကကြီးပြက်နေတာဗျနော်အဲ့ဒါလို့ပြက်နေတာကြီးကိုတိပြီးခါလားဟုတ်တယ်လားနော်ဒါဘာဖြစ်လို့ပြက်တာလဲဆိုတော့ကျွတ်လို့ရှားကြရပါတော့နော်ဘို့လို့ပြက်တာဆိုလူတွေမတိလို့ပြက်တာဟာဗျလူတွေဘာမတိတာတော့လို့ဆိုတော့ကိုယ့်ကိုယ်ထဲမှာအဲ့ဒါလို့ပြက်စေနိုင်တဲ့လုံးစရာပေါ့ဗျလူများကိုဖျက်ဖျက်နိုင်တဲ့ဟာတွေကိုယ်စီမှာရှိနေတယ်လို့သာမတိလို့ပါတော့ကိုယ်စီမှာဖြတ်နိုင်တယ်ဆိုတဲ့ဟာအဲမတိတဲ့ခါကျတော့ကိုသားသာပြက်ဖြတ်စရာသာရောက်လာသမှာလားဟောကိုလည်းမနေနိုင်တဲ့ခါကျဖြတ်တော့မှာပဲเนาะဘာလို့လို့ဆိုတော့ကို့အနိုင်ယူမဲ့လူကရောက်လာပြီဆိုရင်အဲ့ဒီလူကိုကိုကနေပြီးတော့အရှုံးမပေးနိုင်ဘူးလို့ဆိုလို့ရှိရင်ပြန်တိုက်ရမှာပဲမဟုတ်လားဟောပြန်တိုက်ပြီဆိုတဲ့ခါကျပြန်တိုက်သူတွေသေးမသေးကိုသေးဖြစ်ပါပဲမဟုတ်လားไอ้တော့ပြောမစို့တော့အရှုံးပေးရတာကြီးရလို့ရှုံးတာပဲမဟုတ်လားဟုတ်ပါဘူးအဲ့လိုဆိုတော့ခါကြတော့အာလူမှာအဲ့လိုဖြစ်တာရဲ့ဒီလက်တွေ့ဈေးမြင့်ကြီးပေါ့ရာအဲ့ဒီဈေးမြင့်ကြီးကဘယ်ရလာလို့မသိဘူးရနော်ဘယ်ရလာလို့မသိတော့ကျွတ်တော့တခါအဖြေလည်းထုတ်လိုက်ပြီတော့ဘယ်လိုထုတ်တော့ဆိုတော့တို့နောက်ဘဝကံတွေကနေပြီးတော့ပါလာတာလို့နောက်ဘဝတွေကပါလာတာလို့ရှင်းညာဦးလားဗျာရှင်းညာပါဗျာတကယ်တော့နောက်ဘဝကတကယ်လာတာကိုကျွတ်တော့သိလို့လားဆိုရင်ဘယ်သူသိလဲနောက်ဘဝလာတာလို့ဘယ်သူမှမသိဘူးเนาะဘယ်သူမှမသိပေမဲ့လို့လည်းပဲငါတို့အခုဖြစ်နေတဲ့သုသွားဝါဖြစ်ရတည်ကနောက်ဘဝကနေပြီးတော့ကိုပါလာတာလို့လည်းမထင်တဲ့လူလူကြီးရှိလို့လားဗျာเนาะရှိပါဘူးလူတိုင်းလူတိုင်းနောက်ဘဝပါလာတာကြီးဖြစ်တာเนาะကဲကျွတ်တို့ဘုရားဖရာကြီးကတော့ကျွတ်တို့ရဲ့ဆရာချုပ်ကြီးတော့ကျွတ်တို့ဆိုရင်သူ့အမြဲတမ်းရှိခိုးပြီးတော့လဲနေရတယ်ဒီဆိုးတော်တွေလဲကတ်လူပြီးပူတော်နေရတယ်ပန်းတော်တွေလဲပဲသာရတနိုင်တဲ့ခါပါဆိုရင်ကတ်ဝဲချပြီးတာလားကတ်လူပြီးတော့ပူတော်နေရတယ်တကယ်သူဆရာကြီးပဲမဟုတ်လားဟုတ်ပါဘူးအဲ့ဒီဆရာကြီးဆိုကျွတ်တို့ဆရာကြီးကကျွတ်တို့ကိုဘာပြောလဲဟုတ်တော့အဲ့ဒီပြောတာသူအဖြစ်သူတို့ဆရာကြီးဖြစ်တဲ့ဘုရားကသတ္တဝါတွေသိပြီးတော့ဖြစ်တယ်လို့ဆိုတာဟုတ်သလားဗျာတဲ့ကျက်စွာဘုရားကိုမေးတဲ့အခါကျတော့ဦးလေးအဲ့ဒါငါမပြောပါဘူးမပြောတာကနော်အဲ့လိုဆိုရင်သတ္တဝါတွေကသိပြီးတော့မဖြစ်တော့ဘူးဆိုတာဗျာဟုတ်မလားဗျာတဲ့မေးတဲ့အခါကျဦးလေးဟုတ်လားဗျာဆိုတာလည်းမဖြစ်တော့ဘူးဆိုတာလည်းငါမပြောပါဘူးတဲ့ပြောတာဗျာနော်အဲခင်ဗျားတို့ရဲ့လည်းဆရာကြီးကျွတ်တို့ရဲ့လည်းဆရာကြီးအားလုံးရဲ့ဆရာကြီးတော့ပြန်ပါပါသူ့ထက်ဆရာဖြစ်တယ်ကျွတ်တို့ထားတာမရှိပါဘူးညာတော့ရှိပါဗျာဘုရားထက်ဆရာထားတာမရှိဘူးတော့ရှိပါဗျာအဲ့ဆရာဖြစ်တဲ့ဘုရားနေပြီးတော့ရှင်းဘဝသူမပြောဘူးလို့ပြောတယ်နောက်ဘဝသူမပြောဘူးလို့ပြောတယ်နော်သူ့တို့ကဘာဖြစ်လို့သူ့တပည့်လုံနေပြီးတော့ရှင်းဘဝနောက်ဘဝတွေကိုကျွတ်တို့နေယူနေကြတာလဲပေါ့နော်ရှိပါဗျာဟုတ်တယ်လေကျွတ်တော့ကံပေါ့ဗျာတော့ဘာကံတော့လို့ဆိုရင်တော့ကိုယ်ငငယ်တော့ကလူကြီးတွေပြီးပါတွေကနေပြီးတော့သင်တာရှင်းဘဝတော့ဝါနေနေတာဟုတ်ရတော့ရှင်းဘဝတော့ဝါနေနေတဲ့အခါကျတော့အဲ့ရှင်းဘဝတော့ဝါကိုကျွတ်တို့ရဲ့ဝိဘထဲဝင်းနေရောဗျာတယ်ပါဝိဘထဲဝင်းနေဖြောက်ပါဟဲ့ဖြောက်ပါဟဲ့ဆိုလဲကျွတ်တော့နေပြီးတော့ဟာဒါဖြောက်လို့ပဲဖြစ်ပါတော့ဟာတဲ့ကျွတ်တော့နေပြီဆိုတော့ဗျာဖြောက်ပါမလားပြောက်ပါဘူးမဖြောက်လို့ကတော့ပျောက်ကိုပျောက်ဦးပြတော့
အဲ့တော့ဘုရားတို့တော့သိဖြစ်တာဆိုဖြောက်တဲ့ဟာဆိုလို့ရှိရင်တော့ဖြောက်ကြရဗျာတော့ရှင်ပါဗျာဖြောက်ရင်ပြောင်းကိုပြောင်းတယ်ရှင်ပါဗျာမဖြောက်လို့ကတော့သိဖြစ်တဲ့စိတ်แท้ဖြစ်တာပြောင်းကိုမပြောင်းဘူးဗျာဟုတ်ပါဗျာအဲ့ခရီးတို့ရိုးရိုးအဖြစ်ကလေးတစ်ခုပြောပဲညအိတ်တယ်တခါတခါမဲချင်ဦးရတော့အတွေးလေးတစ်ခုကကောင်းနေတယ်ဆိုတော့ဗျာတွေးလေးတစ်ခုကကောင်းနေဆိုအဲ့ဒီအတွေးလေးပဲတွေးနေချင်တယ်မဲချင်ဟောအိတ်ချေကတိုင်သွားပြီအဲ7နှစ်တော့ထိုးတော့ပဲအိတ်တော့ခရရတော့ပဲဆိုတာအိတ်တော့လို့ဗျာအိတ်တော့လို့ပြောလဲပဲဘယ်ကတွေးရလေးကသိကောင်းတဲ့ဟာလေးဆိုတော့အဲ့ဒီအရီတော့ဖျက်မထားခဲ့ကြဘူးဆိုပြီးတွေးနေတယ်။ကဲအဲ့လိုရပါဘူးလားဗျာ။ရပါဘူး။ကျွတ်လင်းထိတောင်းမှတင်ညာလို့အိမ်ပြောဘူးဗျာတော့။အဲ့ကျွတ်တို့လည်းအဲ့လိုမျိုးလိုဖြစ်တယ်ဆိုဖြစ်တယ်ဖြစ်တယ်ဖြစ်တာတွေးတာပေါ့နော်။မှန်ပါဗျာ။တွေးတဲ့အခါကျတော့ကျွတ်တို့ကဟာဆက်ရနာကြီးထိုးတော့ပဲဟာ။ဟာအိတ်တော်မှပဲဆိုတာ။အိတ်တော်မှပဲဆိုလို့ရှိရင်ကဲအဲ့ရတော့ပဲဆိုပြီးတော့အဲ့ဒီအတွေးကိုဖျက်ရတာပေါ့ဗျာ။မှန်ပါ။ကောင်းတဲ့အတွေးနော်တယ်မှာဒီအတွေးလေးအပြင်တော်တော်ကိုတွေးလို့ကောင်းတဲ့ဟာလေးသုံးအောင်တွေးကိုတွေးမှဖြစ်မယ်ဆိုပြီးတော့အဲ့တွေးနေရတယ်တော့အေးလုံးနေလဲကွာဒါအိတ်ချေကတိုင်းနေပြီပဲအဖျက်လိုက်တော့ဆိုတော့ဖျက်လိုက်တာဖျက်လိုက်တော့ခဏတော့ပြသွားတယ်ရည်လားတွေးလားခင်ဗျားတို့အတွေးတွေလည်းဆက်ပြီးတော့ဖျက်ကြည့်နော်တယ်မှာပါဗျာဖျက်ကြည့်လို့ရှိရင်ခဏတော့ပြသွားမယ်ခဏပြသွားရင်နောက်ထပ်ပြန်လာပါဗျာတော့တယ်မှာအဲ့ဒီအတွေးကောင်းလေးကိုပဲပြန်ပြီးတော့ပဲမဲသွားကြည့်ပြန်ဝင်လာဟာဒီတွေ့ငါပြောင်းဝင်လာပြန်ပြီဟာဆိုပြီးဖြစ်တာပေါ့နော်ကဲဖြတ်လိုက်တော့ဆိုတော့ဖြတ်လိုက်တဲ့အခါကျဝဲအဲ့ဒီခါကျတော့လည်းပြတ်သွားပြန်ပါဗျာတော့ပြတ်သွားပြီသူကလည်းပြန်လာတာဟဲ့ဗျာတော့နှစ်ကြိမ်ရှိသေးတာဆိုတော့ပေါ့နော်အဲသုံးကြိမ်လောက်ဖြတ်ရမယ်လေးကြိမ်လောက်ဖြတ်ရမယ်ငါးကြိမ်လောက်ဖြတ်မပြတ်မချစ်ဖြတ်ရမှာပေါ့ဗျာနော်မပြတ်ဘူးတော့ရှိကိုမရှိဘူးမပြမချင်းဖြတ်ရင်ပြန်ကိုပြတာညာနော်အဲကျို့တို့ဆိုရင်ပထမတော့လေးကားချိန်လောက်အဖြစ်ကိုပြန်ပြန်လာတာပဲညာသူတို့အတွေ့ရလေအဲခုကြတဲ့အခါကျတော့သုံးချိန်နဲ့ပုံမဖြတ်ရအောင်အိတ်ချိန်တိုင်ပြီဆိုရင်တော့အိတ်တော့အဲအဲ့ဒါခါကျတကယ်ကိုပြတ်သွားပြီရောအိတ်ကျော်သွားတာပဲညာနော်ဒါဟိုကျို့ရဲ့ဖြစ်နေတဲ့ဖြစ်ရကလေးခင်ဗျားတို့လည်းလည်းဒီအောင်ပြောလိုက်တာပါဗျာတော့တကယ်တော့တော့ဘယ်ဟာပြီပြီဖြတ်ကြဗျာဟုတ်ကဲ့တော့ဖြတ်ရမယ်ဟာဆိုရင်ပေါ့ဗျာဖြတ်ချိန်တိုင်းနေပြီဆိုရင်တော့ဖြင့်အဲ့ဒီအတွေးရှိနေသေးတယ်ကွာဒီအတွေးတော့ဆက်တွေ့ဦးမှာပဲလို့မလုံနေဗျာတော့ရှင်ပါဗျာကျုပ်ရဲ့သတင်းသုံးပေါ်ဖြစ်တဲ့ဥက္ကုဏဝဏဆက်ဖုန်းကြီးလေရှင်ပါဗျာအမလီသူဘလောက်တွေးလိုက်တယ်လဲလို့ဆိုရှင်သူတပြိုင်တည်းကို၅ခုလောက်တွေးချင်တာလေဟုတ်တော့ပြန်ပါတပြိုင်တည်းကိုဟိုဟာလေးတွေ့ရတယ်တရားလေးတွေ့ရတယ်အခုတော့တွေ့ရတယ်မလုံနဲ့ဗျာလို့အဲကျုပ်ကပြောလဲမရဘူးဗျာအဲ့တော့အတွေးရလဲရှည်တဲ့ပုံကိုအတွေးများတဲ့ပုံကိုဆိုရမကြဘယ်စိတ်တရားသူ့ကိုက်စားနေမှာပေါ့တော့သူ့ဘာဖြစ်တော့လဲဗျာတော့သူလဲပိတ်ဝဲချီချီကလေးတဲ့အမြဲတမ်းလိုလိုဖြစ်အခုလဲအဲ့လိုပါပဲဗျာတော့ပိတ်ဝဲချီလေးတဲ့တရားတာပဲသူကတော့ဗျာအတွေးကိုဖြတ်နီးကပြောလဲမလိုက်နိုင်ဘူးပြတ်သွားတင်ပါတင်ပါအဲ့တော့ခင်ဗျားတို့ဖြေတော့အတွေးဖြတ်ကြရဗျာတော့တင်ပါပါဘလောက်ဖွဲ့နေတဲ့အတွေးကြီးဖြစ်နေတယ်ဟုတ်ကဲ့နော်တင်ပါဒါကြီးကတော့မဟုတ်ဘူးလို့ဆိုသည်လေကဲဟုတ်ပါမဟုတ်မလာနဲ့တော့ဘယ်မတွေးနဲ့တော့အဲ့လိုဖြစ်ရမှာပေါ့နော်တင်ပါမတွေးနဲ့တော့ဆိုရှင်လည်းအဲ့ဒီမတွေးနဲ့တော့ကိုဖြတ်တာကိုဘယ်လိုအနေဖြစ်အောင်ဖြစ်တော့မတွေးနဲ့တော့လို့ဆိုမပြတ်ဘူးရကြလည်းပြန်ပြန်လာတာဟုတ်ရဲ့မှန်ပါဗျာပြန်ပြန်လာတော့ဘာလို့လို့ဆိုတော့ဒီအတွေးကဘာကြောင့်ဖြစ်တာတို့ဘယ်ကလာတဲ့အတွေးတို့ဟောအကြောင်းရှာတာဟုတ်ရဲ့အဲဟုတ်ပြီအဲ့ဒီအတွေးကရောဘယ်ကလာတဲ့အတွေးတို့ဟောကြာရှာတာပေါ့ဗျာတခါဒီအဲ့ဒီအတွေးကြတော့လည်းပဲဘယ်ကနေစဖြစ်တာတို့ဟာဘယ်ကလာတာတို့နောက်ပြန်လဲရတယ်ဗျာတော့မှန်ပါကိုအတွေးကတခုတော့ရောက်နေပါလို့အဲ့ဒီတခုကိုဘယ်ကဘယ်ကြောင့်ဒီဒီစီကိုရောက်တာတော့ဆိုတာပေါ့။နောက်ပြန်သွားလိုက်ပြီရှင်။ဒီအတွေးစီကိုရောက်နေတဲ့အတွေးမျိုးကိုသူ့တွေးခဲ့တာကိုပေါ်တာပဲဗျာတော့။ပေါ်တော့အဲ့ဒီစီကိုရောက်အောင်ပြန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 ်ပြီးသွားလိုက်ပြီရှင်။ရှိတော့ရှင်းသွားတာဗျာတော့။အဲ့ဒီလိုလောက်ကြပဲလို့ဦးနာကြီးပြောလဲရှင်မရပါဘူးဗျာတော့ဟုတ်တော့
เออจุกเตียะแหละตู่บ่น่าไหนผู้ยะเนาะบ่น่าไหนผู้รู้สุดแล้วคาจ้ะรอจุกกะเตียะฮ้อคือตัวไอ้ชวาริยะเนาะครับครับกะระกรอกรอเนี่ยกูจุกหน้าบ่แม้กะพี่ตัวไอ้โดดว่าเนาะยะเนาะเออไอ้หลูยะสุรุราก็เนี่ยตูอ่ะใต้ตู้ใต้เนี่ยกูใต้ก็ไม่ตู่ราสุดแล้วคาจ้ะวะไล่နိုင်นะยะเนาะเออคะยะก็เลยไอ้หลูบ่เผ่าครับเออเปียงเปียงด้้วยจ๋าเลยบอกออกมาบ่เนาะครับดีดีกว่าเผ่าหลูไม่อยากอูเผ่าหลูไม่อยากอูสวยดีกว่าบ้าจ๋าดิโลด้้วยอ่ะตู้ด้้วยอ่ะจริงอาจารย์ชี้อ่ะมาบ่ล่ะครับตะคาไอ้นี่อาจารย์ด้้วยอยู่เลยสวยเนาะไอ้นี่ฮ่าวบ้าจ๋าด้้วยอ่ะตู้ถูกเหรอครับเออแล้วสิแล้วบ้าจ๋าด้้วยอ่ะตู้รู้สร้าမျိုးโอไอ้นี่ดูไล่เลยคืออ๋อตัวอ่ะดีห่าจอกด้้วยดาโกโลสุดแล้วก็จ้ะเออไอ้นี่ห่านอกกูไล่เลยคือโหกูด้้วยอ่ะปัดไปพอล่ะแกดีด้้วยอ่ะก็บ้าจอกด้้วยดาโหลสุดแล้วไล่เลยจ่าได้ครั้งจ้ะก็ปัดดอล่ะจ้ะเนาะด้้วยอ่ะไอ้ลูกปัดออกลงอ่ะจ้ะเนาะไอ้ลูกอ่ะเค้าเนี่ยรู้เค้าเนี่ยหนีในในญาณไปดีๆยောက်ล่ะไล่ได้ตัวอ๋อเค้าเนี่ยดีๆยောက်ล่ะจ้ะเหรอพอล่ะဒီမာရီပဲခင်ဗျားတို့ကတစ်တလုံးနေနေလို့လည်းမဖြစ်တာဆိုတော့ခင်ဗျားတို့ပြန်ရမှာเนาะဒီလာလာကဘယ်လာလာလို့တို့ဒီရောက်တာတို့ဟုတ်တော့လားเนาะအဲ့လိုစင်တော့ဘယ်လာပြန်မှာပဲပေါ့เนาะနောက်ပြန်သွားရင်ကိုလာခဲ့တဲ့နေရာစီကိုကိုပြန်ရောက်မှာပဲပေါ့လားအဲ့လိုတော့လူကလုံးကြပါဗျာเนาะဖြတ်လို့မရဘူးလို့ဆိုတာမရှိပါဘူးငါတရားတော့ဖြစ်ဖြတ်လို့မရပါဘူးလို့မလုံးကြတယ်ဗျာเนาะမှန်ပါဗျာအတွေ့ပဲဟုတ်တယ်ပါတော့အတွေ့မားနေပြီလို့ဆိုလို့ရှိရင်တော့ဖြဲအဲ့ဒီမားတဲ့ဟာတွေကလည်းပဲချာချာလဲနေပြီဆိုတော့ပေါင်လို့လို့ကိုမရဘူးရတော့အဲ့ဒါအဲ့ဒီအတွေ့ကိုဖြတ်ပြရတယ်ဗျာတော့ဒါဟိုကျုပ်ကိုရင်းစားတာလေခင်ဗျားတို့မြင်သာအောင်ဆိုပြီးတော့ပြောတာတော့ဒါလည်းပဲခင်ဗျားတို့ကတော့ရင်းစားခြင်းလည်းမြင်သာသွားမှာပေါ့နော်ရင်းစားရင်တော့လည်းခင်ဗျားတို့လုံးလိုက်ဟင်းအကြရဟာတို့ပေါက်သွားပြီဟာတယ်ဟောအဲ့လိုဖြစ်ပါဗျာနော်ဖြစ်ပါဗျာအဲ့မဖြစ်သေးလည်းပဲသတ်သာသတ်သာကလုံးရောလို့ပြောကြလို့ပေါ့နော်ဖြစ်ပါဗျာကဲဒီညတော့တော်ကြတော့ဆိုဗျာခင်ဗျားတို့လည်းလာလာတော့ကျွန်တော်ပြန်မနာပေါ့နော်ဖြစ်ပါဗျာသာသီလာတယ်ဆိုသာသီရတာလည်းပြန်မနာပေါ့နော်ဒါတော့အာနာနာလေးနဲ့ကဲဒီကြောက်ပါမလဲဘူးမလဲရောက်ဘူးရောက်လူတွေလည်းအတူတူပြုတ်သက်ပြီးစကားမပြောဘူးတော့ဆိုတော့စကားပြောချင်ပြောနေကြပြောကြဟုတ်လားမှန်ပါဗျာအဲလဲကြလျောက်ကြလဲအဲဟိုရနေရထားတဲ့အိယာတရားလေးကိုလဲကြလျောက်ကြတော့ပြန်ပါတယ်ကြောကြတော့ဆိုတော့ပြန်ပါတယ်ဘောနာကြီးပြီးများလို့ထိုင်ရတဲ့အိကျော်တော်ဘူးလို့ပြောတယ်